ရှင်ဖထာဝရဘုရားသခင်ဒီချိန်ကိုရောရှင်တောင်းကြီးအောင်ပါတယ်ဒီချိန်တိုင်းမှာလည်းဝိညာဉ်တော်ဘုရားဆက်လက်၍တွင်တင်လမ်းပြပဲ့ပြင်တော်မူပါဒါကြောင့်ကိုလည်းတစားပလာဖြစ်စေပါကိုရောလိုတော်တိုင်းနှုံမွေးနိုင်မှုနဲ့ဉာဏ်နာတော်ရာများတို့သည်တာမီတို့ရဲ့ဘဝတတတဲ့ဒီဆောက်เสียဖြစ်စေပါခွန်အားဖြစ်စေပါကိုရောနှုတ်ကတော်တိုး၍သိမြင်နားလည်ပြီးတော့အလိုတော်နှင့်အညီရှောက်လန်းသက်ရှင်နိုင်သောတတများအသီးသီးဖြစ်ဖို့ကောင်းကြီးပေးပါမယ်ကြောင်းချိန်တိုင်းနဲ့တတသီးသီးကိုစက္ကန့်နဲ့ဆူတောင်းတဲ့အခါမှာအရှင်သခင်ယေရှုခရစ်တော်ဖခင်၏နာမတော်မြတ်ကိုသာအမိပြုလျက်အလွန်ယိုသေးစွာဖြင့်စက္ကန့်နဲ့ဆူတောင်းကြပါ၏ဖထာဝရဘုရားသခင်အာမင်ကိုလိုသဲအခန်းကြီး1ကနေ4ကိုကျွန်တော်တို့ဒီမှာဖြစ်တယ်အဲ့တော့နှုတ်ကပတ်တော်ကိုယ်တိုင်ရှာဖွေလေ့လာခြင်း SDS ကတော့ search the scriptures အဲ့ဒါအတူကောက်ပေါ့နော် SDS က search the scripture အဲ့တော့ဒီမှာအဖုံးမှာပါတဲ့အတိုင်းပဲနော် on your own ကိုယ်တိုင်လေ့လာဖို့ပေါ့နော်အဲ့တော့ခန်းကြီးလို့ရေးထားတဲ့နေရာမှာကွက်လက်မှာဗာရေးရမှာဆိုကိုလိုသဲဩဝါဒစာအခန်းကြီး1လို့ရေးရမယ်ပြီးတော့ကိုလေ့လာတဲ့ရက်စွဲကိုရေးရမှာဖြစ်တယ်ပြီးတော့အချင်းချုပ်သို့မဟုတ်ကောင်းလို့ချက်နော်အချင်းချုပ်ရေးခြင်းလည်းရေးလို့ရတယ်ကောင်းလို့ချက်ရေးခြင်းလည်းရေးလို့ရတယ်အဲ့ဒါကကျွန်တော်တို့ဒီအခန်းကြီး1ကိုပဲပြောတာဖြစ်တယ်ဒီအခန်းကဘာကိုပေါ်ပြသနည်းဆိုပြီးတော့နော်အဲ့ဒါကိုရေးဖို့ဖြစ်တယ်ဟုတ်ပြီနော်ပြီးရင်အချင်းချုပ်သို့မဟုတ်ကောင်းလို့ချက်နော်အောက်မှာ blank ကွက်လက်ရှိတယ်အဲ့ကွက်လက်မှာကျွန်တော်တို့ကအခန်းကြီး1ကိုကိုယ့်ဟာကိုရေးထားတဲ့အချင်းချုပ်သို့မဟုတ်လို့ရှိရင်ကိုယ့်ဟာကိုရေးထားတဲ့ကောင်းလို့ချက်ကိုအဲ့ဒီမှာဖြည့်ရမှာဖြစ်တယ်အရင်ဆုံးတော့စာရွက်အချမ်းမှာရေးရမယ်ပြီးမှဖြည့်ရဟုတ်ပြီနော်အဲ့တော့နမူနာအနေနဲ့ကျွန်တော်ရေးထားတဲ့ဟာလေးကိုကျွန်တော်ပြောမယ်ကျွန်တော်အချင်းချုပ်ပဲရေးထားတယ်နော်ခန်းကြီး1အငယ်1နဲ့2ယုံကြည်သူတို့သခင်ယေရှုနဲ့ခမည်းတော်ထံကကျေးဇူးတော်နဲ့ညီသက်ခြင်းသင်တို့၌ရှိပါစေ။နောက်ခန်းကြီး1အငယ်3ကနေ8ကောင်းကင်ဘုံမှာသင်တို့ခံစားရမယ့်ကောင်းကြီးမင်္ဂလာတွေရှိကြောင်းသိတဲ့အတွက်သင်တို့အတွက်အမြဲကျေးဇူးတော်ချီးမွမ်းတယ်။ဧဝံဂေလိတရားဟာသင်တို့ထံမှာပြန့်ပွားသလိုအရရမှာဖြစ်စေတယ်။ဣဘရသွန်သင်တဲ့နေ့ကစပြီးသင်တို့ဟာဖခင်ရဲ့ကျေးဇူးတော်ကိုမှန်ကန်စွာသိပြီးဖခင်သခင်ကိုချစ်ကြောင်းသိရတယ်။နောက်ခန်းကြီး1အငယ်9ကနေ17နော်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်ဝပြီးဝိညာဉ်ပဂရိအကျိုးတွေရှိလာဖို့သင်တို့အတွက်ဆုတောင်းပေးပါတယ်ဆိုတော့ကဆုတောင်းပေးတဲ့အချက်တွေကအဲ့မှာတကယ်တော့9ချက်လောက်ရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုရှုံးပလိုက်ပြီးတော့ဝိညာဉ်ပဂရိအကျိုးတွေရှိလာဖို့သင်တို့အတွက်ဆုတောင်းပေးပါတယ်ဆိုရေးပလိုက်တယ်နော်ပြီးတော့ခန်းကြီး1အငယ်7ကနေ14ဘုရားသခင်ကသင်တို့ကိုအသွေးတော်အဖြစ်ပြည့်လွတ်ပြီးခရစ်တော်ရဲ့နိုင်ငံထဲသို့သွင်းတော်မူတယ်အမွေခံစားရဖို့ကျေးဇူးပြုတော်မူတယ်ပြီးတော့ခန်းကြီး1အငယ်15ကနေ18သားတော်ဟာမမြင်ရတဲ့ဘုရားသခင်ရဲ့ပုံသဏ္ဍာန်တော်ဖြစ်တယ်အရာခတ်သိမ်းဟာကိုတော်အားဖြင့်၎င်းကိုတော်အတွက်၎င်းဖန်ဆင်းထားလျက်ရှိတယ်နော်ပြီးတော့ခန်းကြီး1အငယ်19ကနေ21ခတ်သိမ်းအရာခတ်သိမ်းခရစ်တော်၌အချုပ်ဖြစ်ဖို့ဘုရားသခင်နဲ့မိသားဖွဲ့ဖို့ဘုရားသခင်လိုတော်ရှိတယ်ခန်းကြီး1အငယ်22ကနေ24သင်တို့ကြားပြီးတဲ့ဧဝံဂေလိတရားရဲ့မျှော်လင့်ရာမှမရွေ့လျော့ပဲဆွဲဆွဲမြဲမြဲယုံကြည်ရင်ဘုရားသခင်ထံဆက်သဖို့ဖြစ်တယ်သင်တို့အတွက်ခရစ်တော်နည်းတူဒုက္ခခံဖို့ဝမ်းမြောက်တယ်ခန်းကြီး1ငယ်25နဲ့29ကျွန်တော်ကဘုရားသခင်ရဲ့နည်းနည်းတဲ့တမန်တရားကိုပေါ်ပြဖို့တပါးမျိုးသားတွေလည်းဒီနည်းနည်းတဲ့မဟာအစည်းအဝေးကိုသိဖို့ဘုရားအလိုတော်ရှိတယ်ခရစ်တော်အားဖြင့်လူတိုင်းစုံလင်ဖို့လူခတ်သိမ်းကိုဆက်သဖို့ပညာအမျိုးမျိုးနဲ့ဟောပြောကြပါတယ်တကိုးတော်နဲ့အမှုတော်မြတ်ကိုစူးစမ်းလှုပ်ဆောင်နေရှိပါတယ်ဆိုတာကအချင်းချုပ်ပေါ့ရေးလိုက်တာနော်အဲ့ဒီမှာရှေ့ညီကိုမတော်တွေလည်းကိုယ့်ဘက်ကိုမလုပ်ရမလဲအချင်းချုပ်ရေးရမှာဖြစ်တယ်သို့မဟုတ်လေအချင်းချုပ်မရေးချင်လည်းအောက်လိုင်းပဲရေးချင်တယ်သဘောပဲနော်ကဲနောက်တစ်မျက်နှာမှာပြဿနာများနော်ကျွန်ုပ်နားမလဲတာဘာရှိတယ်လဲအဲ့တော့ဒီလိုရှိခဲ့ရင်အဲ့ဒီမှာရေးရမယ်ပြီးရင်အဲ့ပြဿနာတွေရဲ့အဖြေကိုကျွန်တော်ပြန်ရှာမှာဖြစ်တယ်ကျမ်းစာထဲမှာလည်းကျွန်တော်တို့ရှာလို့ရတဲ့ဟာတွေရှိသလိုတော့ကျွန်တော်တို့နားမလဲတဲ့အရာတွေရှိမယ်ဆိုရင်လည်းပဲအကယ်မရှာတတ်ဘူးဆိုရင်လည်းပဲတော့ကျွန်တော်တို့သိတဲ့နားလဲတဲ့ဝိညာဉ်ရေးဟာခေါင်းဆောင်တွေနော်တိုးရင်းတွေနော်နောက်ပြီးတော့အခြားညီကိုမောင်မတွေချမ်းသာလေးလာခြင်းမှာ
세가 쳤단 전에 제 유비들라들의 니고 멍마리 인제대들이 메로 야래 개의 일로 메고도 셈에 비우 소일래 내 본자니 마 비미로 샤로 야래 호비노 개 호비 짬비냐 아차 짬비냐가 바뼈더니 이래 콜로데티 차고 저노 유라래 짬비니네 때때 티시고 유래 아이디어 야오 뭐အခုကျွန်တော်ပြောသွားတဲ့အချိန်မှာတချို့မှတ်ချင်လဲမှတ်ထားလို့ရတယ်အကယ်လိုက်ရေးဖို့တည်းမမီဘူးဆိုရင်လေဒီမှာစာအုပ်ရှိတယ်ဖုန်းနဲ့ဓာတ်ပုံရိုက်ပြီးတော့ပြန်ယူလို့ရတယ်နော်ဟုတ်ပြီနော်အဲ့တော့ဓာတ်ပုံရိုက်ပြီးယူလို့ရတယ်တယောက်ကတာဝန်ယူပြီးတော့ရိုက်ပြီးအကုန်လုံးကိုဆင်းလုပ်လိုက်ပေါ့နော်ဆင်းလုပ်လိုက်လို့ရှိရင်ဒါအကုန်လုံးရိုက်เสียမလို့တော့ဘူးတဘောကလေဒါ idea ရအောင်ပေါ့နော်အဲ့တော့ကျွန်တော် color တိ6ကျမ်းပြန်ကတစ်8ကဲ color တိ6ကဘာပြောလဲထိုတရားရောက်လေရာတိုင်းမှာအသီးသီးချင်းတိုးပွားခြင်းကိုပြုတည်နေတူအရရ၌ပင်ပြုတတ်တယ်ဆိုတော့တမန်တရားတည်ဟူသောဧဝံဂေလိတရားရောက်တဲ့နေရာတိုင်းမှာလူတွေပြောင်းလဲတယ်နော်အင်္ဂလိပ်လိုက fruit of evangelism ဧဝံဂေလိမျိုးစေ့ကနေပေါက်လာတဲ့အသီးတွေဧဝံဂေလိတရားရောက်တဲ့နေရာတိုင်းမှာလူတွေပြောင်းလဲတယ်တိုးပွားတယ်ထပ်ပြီးတော့လူတွေထပ်ပြောင်းလဲလာတယ်အဲ့တော့အရရ၌ပင်ပြုတတ်တယ်တဲ့အဲ့ဒါကိုကျွန်တော်ဘယ်ကျမ်းမှာယူတာလဲတစ်ရှစ်ဘာရေးတာလဲဖတ်ကြည့်အောင်တယောက်တစ်ရှစ်မှာကြည်လေးမဟုတ်ကျွန်တော်အဲ့ဒီအဓိကအကြောင်းအရာဆိုတဲ့ဥစ္စာကိုမဟုတ်ဘူးကျွန်တော်ကျမ်းချက်ကိုဖတ်ခိုင်းတာကျွန်တော်ရေးထားတဲ့ဥစ္စာမဟုတ်ဘူးဟုတ်နော်နော်အဲ့တော့တတလောနေမြို့မှာနော်ရှင်ဘောလူနော်ယုံကြည်သူတွေကိုရေးတဲ့စာဆောင်နော်တတလောနေဝဘရစာပထမဆောင်အဲ့ဒီမှာခန်းကြီး1အငယ်8မှာအငယ်8မှာဧဝံဂေလိတရားဘာဖြစ်စေတယ်လဲလူတွေကိုပြောင်းလဲစေတယ်မင်းတို့ရဲ့ယုံကြည်ခြင်းတဲ့ဟာဘယ်ကိုပြန့်သွားတယ်လို့ပြောလဲမာဂေဒေါနိပြည်အခါရပြည်အရရမှာနှံ့ပြားသွားတယ်အဲ့တော့ similar ပေါ့ခက်စင်စင်တူတဲ့ကျမ်းပြိုင်ဖြစ်တယ်ဟုတ်ပလားအဲ့ဒါဆိုရင်အဓိကအကြောင်းအရာဘာဖြစ်မလဲကိုယ့်ကိုရေးရကျွန်တော်ဘယ်လိုရေးတာလဲဆိုရင်ဧဝံဂေလိတရားအရရ၌နှံ့ပြားခြင်းဟုတ်ပလားအဲ့ဒါ idea ရပြီလားဒါကဲနောက်တစ်ခုထပ်ပြောမယ်နော်ကဲခန်းကြီး1အငယ်8ဘာရေးတာလဲခေါလောသဲ1 8ကဘာပြောလဲတယောက်ဖတ်ကြည့်အောင်ဧဘရကနော်ဝိညာဉ်ပဂရိမေတ္တာကိုရှင်ပေါလုတို့ပြတယ်တဲ့ဟုတ်လားဒါဆိုရင်ဝိညာဉ်ပဂရိမေတ္တာဘယ်လိုမေတ္တာမျိုးလဲဆိုတာစဉ်းစားတဲ့အခါကျတော့ကျမ်းပြိုင်နေတဲ့ခေါင်းထဲမှာကျွန်တော်ပေါ်လာတာဗာလဲဆိုရင်တစ်ကောခန်းကြီး73အငယ်4ကနေ8အဲ့တော့ကျမ်းပြိုင်နေနဲ့ဗာရေးထားလိုက်တယ်တစ်ကောခန်းကြီး73အငယ်4ကနေ8အဓိကအကြောင်းအရာဘာဖြစ်မလဲဘေးနားမှာအဲ့ဒီကျမ်းညွှန်းနှစ်ခုကျမ်းပြိုင်ဘေးနားမှာဘာရေးမလဲဝိညာဉ်ပဂရိမေတ္တာဟုတ်လားဖခင်ရဲ့မေတ္တာเนาะအဲ့လိုမျိုးရေးဖို့ဖြစ်တယ်ကဲနောက်တစ်ခါအခန်းကြီး1အငယ်9ကနေ17အဲ့ဒီကိုကြည့်အောင်เนาะအဲ့တော့အခန်းကြီး1အငယ်9ကနေ17ကရှင်ပေါလုရဲ့ဆုတောင်းတာเนาะဆုတောင်းတဲ့အချက်ပေါ့ရှင်ပေါလုဘယ်သူအတွက်ဆုတောင်းပေးလဲကောလောသဲမြို့မှာရှိတဲ့ယုံကြည်သူတွေအတွက်ဟုတ်ပြီနော်အဲ့တော့ကောလောသဲမြို့မှာရှိတဲ့ယုံကြည်သူတွေအတွက်သူဆုတောင်းတယ်တဲ့နော်အဲ့မှာဗမာလူကတော့9:30ဦးနေတယ်နော်ကဲရောနေတာပေါ့နော်ထို့ကြောင့်ငါတို့ဒီကြားရသည့်နေ့မှစပြီးသင်တို့မပြတ်ဆုတောင်းပတနာပြုလက်နေကြ၏တခါတလေဆုတောင်းတယ်လို့ပြောတာလားအစင်မပြတ်လားသူ့ရဲ့ဝိညာဉ်သားသမီးတွေအတွက်သူ့အဖြစ်ပြောင်းလဲလာတဲ့သူတွေနော်အတွက်ကိုအမြဲတမ်းအဆက်မပြတ်သူဆုတောင်းတဲ့သူဖြစ်တယ်ဘယ်အချက်တွေကိုသူဆုတောင်းတယ်လဲဒီမှာရေးထားတယ်နော်ကျွန်တော်ဒီမှာကောင်းလို့ကြည့်တဲ့အခါမှာ9ချက်တွေ့ရတယ်နော်သင်တို့ဒီကောင်းသောအကျင့်အမျိုးဒီဟူသောအသီးကိုသီးခြင်းဒါပထမတစ်ချက်အဲ့တော့ဒီမှာရှင်ပေါလုဆုတောင်းတဲ့အချက်တွေကိုကျွန်တော်တို့ဟာအခြားယုံကြည်သူတွေအတွက်
နော်တောင်းတဲ့အခါမှာထည့်ပြီးတော့ဒီအချက်လေးတွေအတိုင်းတောင်းပေးလို့ရတယ်နမူနာယူလို့ရတယ်ဘုရားသခင်သူရဝင်းကိုကောင်းကြီးပေးပါလို့အဲ့လောက်ပဲဆုတောင်းဖို့မဟုတ်ဘူးနော်အဲ့ဒီတဲ့ပို့ပြီးတော့ကျမ်းစာနဲ့အညီဆုတောင်းမယ်ဆိုရင်ဘုရားသခင်သူရဝင်းကိုကောင်းတဲ့အချင်းအမျိုးမျိုးတည်ယူသောအသီးကိုတီးဖို့ရန်မဆပါနော်နောက်တစ်ခါဘုရားသခင်ကိုတည်သောဉာဏ်တိုးပွားခြင်းရှိသဖြင့်ဆိုတော့ဘုရားသခင်သူရဝင်းကိုနော်ကိုတော်ရှင်ကိုတည်ကျွမ်းတဲ့ဉာဏ်တိုးပွားခြင်းရှိဖို့ကောင်းကြီးပေးပါအဲ့လိုတောင်းရင်မရဘူးလားရတယ်နော်ထိုနည်းလည်းကောကိုတောင်းလို့မရဘူးလားဘုရားသခင်ကျွန်တော်အသက်တာထဲမှာကောင်းသောအကျင့်အမျိုးမျိုးတည်ဟူသောအသီးကိုတည်ဖို့မဆပါနော်ပြီးတော့ဘုရားသခင်ကိုတည်သောဉာဏ်တိုးပွားခြင်းရှိဖို့မဆပါအဲ့တော့ဒီမနေ့ဒီမှာဆရာဆမဲကျွန်တော်ဒါကိုဖတ်ရင်းနဲ့ဦးလဲဆိုလို့ရှိရင်ကျွန်တော်ဆုတောင်းတယ်နော်ကျွန်တော်ဆုတောင်းတယ်ကျွန်တော်ရဲ့ဇနီးတဲ့နဲ့နော်မြန်မာပြည်မှာရှိတဲ့နော်ဒီသားနဲ့သမီးအတွက်ကျွန်တော်ဆုတောင်းတယ်ဘုရားသခင်သူတို့အသက်တာထဲမှာကောင်းသောအကျင့်အမျိုးမျိုးဒီဟုဟုတ်မဆပါနော်ဘုရားသခင်ကိုတည်တော်ဉာဏ်တိုးပွားဖို့ရန်မဆပါဟုတ်လားအားလုံးဒီ9ချက်ကိုတောင်းတယ်ကဲတော့တကစက်ကြည့်မယ်ဆိုရင်ဝမ်းမြောက်သောစိတ်နဲ့အရာရာ၌သီးခံခြင်းသူတို့ရဲ့အသက်တာထဲမှာအရာရာ၌သီးခံသောစိတ်ရှိဖို့ကိုတော်မဆပါနော်သူသီးခံရမလဲဆိုရင်ဝမ်းမြောက်သောစိတ်နဲ့တခါကြရင်မခံကြည့်မခံတာနဲ့ခံနေရတယ်အားလဲကြတော့ပြန်ချမှာပေါ့ဟုတ်ဘူးဖြစ်နေတယ်ဘုရားသခင်ခွင့်ပေးလို့ဖြစ်နေတဲ့အရာပဲအဲ့တော့ငါသီးခံမယ်အရာရာမှာနော်ဒါလည်းသီးခံတဲ့စိတ်ဝမ်းမြောက်စွာနဲ့အဲ့ဆိုကျွန်တော်တို့အသက်တာထဲမှာဖြစ်လာတဲ့အရာအလုံးဟာကျွန်တော်တို့ဘုရားသခင်ဘာလုပ်နေတာပုံသွင်းနေတာနော်သုတ်တန်ကျမ်းထဲမှာကျမ်းပိုက်တစ်ပိုက်ရှိတယ်မှတ်မိသေးလား iron sharpen iron စာနော်တန်ကိုတန်ချင်းထက်စေတယ်လို့ပဲကျွန်တော်တို့ကိုလည်းအခြားသောသူတွေအားဖြင့်စိတ်ရှည်ခြင်းတွေတီးခံခြင်းတွေနှိမ့်ချခြင်းတွေပို၍တိုးပွားလာအောင်ဘုရားသခင်ကသူတို့နဲ့ပေးတွေ့စေတယ်တခါတလေသူတို့အားဖြင့်ကိုယ့်ရဲ့စိတ်ရှည်ခြင်းဟာပို၍များလာတယ်ဘာလို့လဲသူတို့တီးခံရတယ်စိတ်ရှည်ရတယ်ဘာစိတ်တူစရာကောင်းတဲ့လူတွေဘုရားသခင်ပေးတွေ့တယ်နော်ပေးတွေ့တဲ့အခါမှာတစ်ခါကျရင်တော်တော်ခံစားခက်တယ်ပြန်လဲလုပ်ရင်လဲဝိညာဉ်သဘောမရှိဘူးဆိုတော့ငြိမ်ခံနေရတဲ့အပိုင်းတွေလည်းရှိတယ်ဒါပေမဲ့အဲ့ဒါဘာလဲဆိုရင်ကိုယ့်ကိုဖះဘာလုပ်နေတာသူတို့အားဖြင့်ပုံသွင်းနေတာပိုရေးစိတ်ရှည်လာအောင်ပိုရေးတီးခံတတ်အောင်နော်တစ်ခါကျရင်ကိုယ့်ကိုစော်ကားတဲ့လူတွေကိုယ့်အတင်းပြောတဲ့လူတွေပြန်ပြီးတော့သူတို့ကိုမေတ္တာပို့တတ်အောင်သူတို့ကိုခွင့်လွတ်တတ်အောင်တကယ်တော့ဘုရားသခင်ဒီကျွန်တော်တို့ခွင့်လွတ်သလိုသူတို့ကိုလည်းပြန်ပြီးတော့ခွင့်လွတ်တတ်အောင် we are learning no to forgive အဲ့ဒါလေးလာနေရတယ်တခါတခါတော့ဗောလေစာမွဲမအောင်တခါတခါကျတော့လည်းပြန်ဖြေရတယ်နော်မအောင်တဲ့အတွက်ကြောင့်အောင်သွားပြီဆိုရင်တော့ဗာလေနောက်စာမွဲနောက်တစ်မျိုးပေါ့နော်အဲ့ဒါဒီတဖြည်းဖြည်းနဲ့ကျွန်တော်တို့ဘာဖြစ်လာလဲဆိုရင့်ကျက်လာအောင်စုံလင်တဲ့သူဖြစ်လာအောင်ဘုရားသခင်၌ရှိတဲ့နော်စိတ်သဘောကျွန်တော်တို့ထဲမှာရှိလာအောင်သုံးချက်တစ်ချက်နော်အရာ၌တီးခံခြင်းရှိဖို့နောက်စိတ်ရှည်ခြင်းလို့ငါတဲ့ဘုံကြီးသောတကိုးတော်အတိုင်းခွန်အားနဲ့ပြည့်စုံဖို့တဲ့ဆိုဆုတောင်းတယ်ဘုရားသခင်နော်ကျွန်တော်ရဲ့မိသားစုထဲမှာသူတို့ဟာနော်ဒီစိတ်ရှည်တဲ့သူဖြစ်ဖို့ကိုရောရဲ့တကိုးတော်အားဖြင့်ခွန်အားနဲ့ပြည့်စုံစေပါဟုတ်လားနော်ဘာလို့ဆိုခါကျကျွန်တော်ကစိတ်ကတော်တူတာနော်ခါဒီတူတယ်နော်တခါကျရင်ဇနီးတဲ့အပေါ်မှာကျွန်တော်တို့စိတ်တူတာရှိတယ်သားသမီးအပေါ်မှာစိတ်တူတာရှိတယ်တငယ်ချင်းလှုပ်ဖို့ဆောင်ဘက်တွေအပေါ်မှာစိတ်တူတာရှိတယ်နော်ဆိုတော့သူများတွေကလည်းကိုယ်စိတ်ဆိုးတဲ့အပိုင်းတွေရှိတယ်လို့ကိုကလည်းတခါလေကြာရင်စိတ်တူတာရှိတယ်အဲ့တော့ဒီစိတ်ရှည်ခြင်းအလို့ငါတဲ့နော်ဘာဖြစ်ရမလဲခွန်အားနဲ့ပြည့်စုံဖို့ကဲစိတ်မရှိဘူးဆိုတာဘာကြောင့်ခွန်အားမရှိလို့ပေါ့ခွန်အားရှိလို့သူကဘလို့ပဲဖြစ်ဖြစ်တော့သူကခံနိုင်ရင်ရှိတယ်လေနော်စိတ်ရှည်တယ်ဘလောက်ပဲပြောနော်ဘလို့ပဲတွေ့သူဆက်ပြီးတော့ခံနိုင်ရင်ရှိတယ်နော်အဲ့တော့စိတ်ရှည်ခြင်းအတွက်ဆုတောင်းတယ်နော်စိတ်ရှည်ခြင်းအတွက်ခွန်အားနဲ့ပြည့်ဖို့ဘု து ခွန်အားနဲ့လေဘုရားသခင်ပေးတဲ့ခွန်အားနဲ့နော်ဘုံကြီးသောတကူတော်အတိုင်းခွန်အားနဲ့ပြည့်ဖို့
ပြီးတော့မှခမဲတော်ဖရာရဲ့ကျေးဇူးတော်ကိုချီးမွမ်းလေတဲ့သခင်ဖရာနဲ့ထိုက်လျောက်စွာကျင့်ဖို့အဲ့ဒါ၅ချက်တစ်ချက်နော်ဆိုတော့သခင်ဖရာနဲ့ထိုက်လျောက်စွာကျင့်ဖို့အဲ့လိုကျင့်တဲ့အခါမှာအသက်တာပါလေညီးတွားခြင်းမပါဘဲနဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့မှနော်ခါတယ်ဘုရားသခင်နဲ့အထိုက်လျောက်သခင်ဖျားနဲ့အထိုက်လျောက်ကျင့်ဖို့ပြီးတော့မှနံပါတ်6ချက်တစ်ချက်ကအရာရာ၌နှစ်သက်တော်မူဖို့ဆိုတော့ဒီခါလေးကျွန်တော်တို့ကနော်အခြားသူတွေနှစ်သက်အောင်ကြိုးစားပြီးအသက်ရှင်တယ်ဒါပေမဲ့ဘုရားသခင်နှစ်သက်ဖို့အတွက်အရာရာတိုင်းမှာနှစ်သက်တော်မူစေခြင်းကဘုရားစိတ်တော်နဲ့တွေ့ဖို့အတွက်အသက်ရှင်နိုင်ဖို့ကျွန်တော်ဆုတောင်းရမယ်ပြီးတော့မှအလိုတော်ကိုအကုန်အစင်နားလည်ဖို့ခုနှစ်ချက်တစ်ချက်ပေါ့နော်အလိုတော်ကိုအကုန်စင်နားလည်ဖို့ရန်ဘာလို့လဲပညာအမျိုးမျိုးလိုတယ်ဓမ္မဉာဏ်အမျိုးမျိုးလိုတယ်အဲ့ဒါတွေရှိလာဖို့ရန်ဘာလို့မလဲကျွန်တော်တို့ဆုတောင်းအောင်မယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်အတွက်လည်းဆုတောင်းအောင်မယ်ကျွန်တော်တို့ရဲ့မိသားစုဝင်ဇနီးတဲ့ခင်မွန်းတဲ့သားသမီးတွေအတွက်အိမ်သူအိမ်သားတွေအတွက်လည်းဆုတောင်းပေးရမယ်အခြားကျွန်တော်တို့သိတော့ကျွန်တော်တို့ရဲ့ဝိညာဉ်ရေးသားသမီးတွေအတွက်အသင်းတော်မှာရှိတဲ့သင်းဥဆရာနဲ့တကွနော်ပြောအသင်းလူကြီးတွေအတွက်တင်းသူတင်းသားတွေအတွက်ဒါကျွန်တော်တို့ဘာလုပ်ပေးဖို့လို့လဲဆုတောင်းပေးဖို့လိုတယ်เนาะအဲ့ဒါကလက်တွေ့ apply ပေါ့လုပ်ရမယ်ဒါကိုသိယုံမဟုတ်ဘူးနားလည်ယုံမဟုတ်ဘူးဘာပြမလဲလက်တွေ့ဆုတောင်းတဲ့အခါမှာထည့်ဆုတောင်းအဲ့တော့အဲ့ဒီကျမ်းပိုက်ကိုကျွန်တော်ကเนาะရတဲ့အချိန်မှာเนาะကျွန်တော်ဘယ်ကျမ်းချက်ကိုလဲကျွန်တော်ကသွားပြီးတော့ရှင်ပေါလုရဲ့ဆုတောင်းချက်ပေါ့เนาะကျမ်းပြိုင်အနေနဲ့ပြန်စဉ်းစားလိုက်တဲ့အခါမှာကျွန်တော်တို့အရင်တော့လေ့လာခဲ့တဲ့တဲမှာဖိလိပ္ပိအခန်းကြီး1အငယ်9ကနေ17မှာလေရှင်ပေါလုရဲ့ဆုတောင်းချက်တွေ့ရတယ်မှတ်မိသေးလားဖိလိပ္ပိအခန်းကြီး1အငယ်9ကနေ17ကျမ်းပြန်ယူလိုက်တယ်နော်ကျွန်တော်3ကနေ17လို့လည်းပြောလို့ရတယ်တကယ်တော့9ကနေ17ပေါ့9ကနေ17ကဘာဆုတောင်းလဲငါမင်းတို့အတွက်ဘယ်လိုဆုတောင်းသလဲဆိုရင်တဲ့မင်းတို့ဟာခြားနာသောအရာတို့ကိုပိုင်းခြားတတ်သောဉာဏ်ပညာအမျိုးမျိုးရှိဖို့တဲ့ဘာတစ်ချက်ဒီမှာ4ချက်ရှိတယ်ပြီးတော့မှမေတ္တာပါရမီတိုးပွားပြည့်စုံဖို့တဲ့နောက်တစ်ချက်ကတော့ဘာလဲဆိုရင်ဖြောင့်မတ်ခြင်းအကျင့်နဲ့ပြည့်စုံဖို့တဲ့ဆိုတော့ဖြောင့်မတ်ခြင်းအကျင့်ကဘု து အားဖြင့်လေယေရှုခရစ်အားဖြင့်အဲ့ဒါကဘာကိုဖြစ်စေတယ်လဲဆိုရင်ဖျားဘုန်းကိုထင်ရှားစေတယ်နော်ကိုယ်မှာဖြောင့်မတ်ခြင်းရှိရင်ဖျားဘုန်းထင်ရှားစေတယ်အဲ့ဒီဖြောင့်မတ်ခြင်းကဇာတိဖြောင့်မတ်ခြင်းမဟုတ်ဘူးဘု து အားဖြင့်လေယေရှုခရစ်အားဖြင့်ဖြောင့်မတ်စွာအသက်ရှင်နိုင်တဲ့အတ္တတာဖြစ်ဖို့နော်ဖြောင့်မတ်ခြင်းအကျင့်နဲ့ပြည့်စုံဖို့ပြီးတော့ခရစ်တော်ရဲ့နေ့တိုင်အောင်တဲ့ပြန်ကြွလာတဲ့နေ့ရောက်တဲ့တိုင်အောင်စိတ်ကြည်ဖြူလက်အော်တမစိတ်ကြည်လင်းပြီးတော့မှနော် conscience clear ဖြစ်ပြီးတော့မှ best life မဖြစ်ဖို့တိမ်လဲခြင်းမှုနဲ့ကင်းဝေးဖို့အဲ့တော့ဒီချက်၄ချက်ကိုကျွန်တော်တို့ကကိုယ့်အတွက်လည်းတောင်းလို့ရတယ်ကိုယ့်မိသားစုဝင်တွေအတွက်လည်းတောင်းလို့ရတယ်ကိုယ့်သားသမီးတွေအတွက်လည်းတောင်းပေးလို့မရဘူးလားရတယ်အခြားသူတွေအတွက်ကောတောင်းပေးလို့ရတယ်ဟုတ်လားအဲ့တော့ကျွန်တော်ကတော့အဲ့ကိုလိုသဲ1အငယ်9က17ရဲ့ဘေးနားမှာဟလာဖိလိပ္ပိ1နော်အငယ်9ကနေ17နောက်ကျမ်းပိုင်နောက်ထပ်ပြီးနောက်တစ်ခုလက်ထပ်ရှိသေးတယ်ရှင်ပေါလုရဲ့ဆုတောင်းချက်ကအေဖက်ထဲမှာလည်းရှိသေးတယ်နော်အေဖက်ထဲမှာကြတော့အခန်းကြီး3နော်အခန်းကြီး3အငယ်18ကနေ20နော်ကျွန်တော်ဒီမှာရေးတဲ့ထဲမှာကျွန်တော်တော့1ပဲရေးထားမိတယ်တကယ်တော့အေဖက်အခန်းကြီး3နော်18ကနေ20ပေါ့အဲ့ဒီမှာရှင်ပေါလုရဲ့ဆုတောင်းချက်တွေအဲ့တော့ဘေးနားမှာအဓိကအကြောင်းကဘာဖြစ်မလဲရှင်ပေါလုဤဆုတောင်းချက်များနော်ရှင်ပေါလုဆုတောင်းသောအချက်များပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ရဲ့ဆုတောင်းချက်တွေကများသောအားဖြင့်ဆိုရင်ရုပ်ပိုင်းဆိုင်ရာနော်လောကီပိုင်းဆိုင်ရာကိုများသောအားဖြင့်ကျွန်တော်တို့ဟာအာယုံပြုတတ်တယ်ရှင်ပေါလုကတော့ဘဝအတ္တတာထဲမှာနော်တွေ့ကြုံရမယ့်စာမွဲတွေကိုဖြည့်ဆို့နိုင်ဖို့အတွက်အောင်မြင်စွာအသက်ရှင်နိုင်ဖို့အတွက်လိုအပ်မယ့်အရာတွေကိုပဲတောင်းပေးတယ်ဆိုတာတွေ့ရတယ်ဟုတ်ပလားအဲ့ဒါတော့ကျွန်တော်တို့နော်မတူတဲ့အချက်ပေါ့ကဲနောက်တစ်ခါကျမ်းပြိုင်တွေရှာတဲ့အခါမှာခန်းကြီး1အငယ်73-74ကိုကျွန်တော်ရွေးထားတယ်ဒါ idea ပေါ့နော်73-74မှာဘယ်လိုပြောလဲမောင်မိုက်တကူမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတော်ဤနိုင်ငံထဲသို့သွင်းတော်မူ၏တဲ့နော်ဆိုတော့ထိုသားတော်ဤတွေ့ရဖြင့်ပြည့်လွတ်တော်မူခြင်းတည်းဟူသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏ဆိုတော့မောင်မိုက်တကူကနေဘယ်တဲ့ကိုသွင်းလဲသားတော်ဤနိုင်ငံထဲကိုသွင်းတယ်တဲ့နော်
အဲ့တော့ဒီမှာအလင်းလို့မရေးထားတဲ့အတွက်ကြောင့်သားတော်ရဲ့နိုင်ငံဆိုသားတော်ရဲ့နိုင်ငံပဲရေးရဟုတ်ပလားတချို့ကျမ်းပိုက်တွေမှာတော့အလင်းနိုင်ငံတဲ့ဆိုတာပါတယ်လေကဲဒါဆိုရင်သူကျမ်းပိုက်အနေနဲ့ကျွန်တော်ကပြန်ရှာတဲ့အခါမှာ10မှာပြန်တွေ့တယ်နော်ကျမ်းပိုက်သက်တော်လုံးနေဩဝါဒစာခန်းကြီး1အငယ်10ဒီမှာဘယ်လိုရေးထားလဲဆိုရင်နော်ရောက်လက်တန့်သောဘေးဒဏ်မှငါတို့ကိုကယ်နှုတ်သောသခင်ယေရှုတည်းဟူသောတေခြင်းမှဘုရားသခင်ထမြောက်စေတော်မူသောသားတော်သည်ကောင်းကင်ဘုံမှကြွလာတော်မူမည့်အရာကိုငန့်လင့်ခြင်းက၎င်းရုပ်တုစင်တို့ကိုပြစ်ပယ်ပြီးဘုရားသခင်တရဏတို့ပြောင်းလဲကြသည့်အကြောင်းအရာကိုကြားပြောတယ်ဆိုတော့ပြောချင်တာကအဓိပ္ပာယ်ကတော့နော်ဘယ်လိုခေါ်မလဲဆိုရင်ခက်ဆင်ဖြစ်တယ်နော်ဒါပေမဲ့လို့အတုံးနှုံအရေးသားတော့ကွာတယ်မှောင်မိုက်တကူကနေသားတော်ရဲ့နိုင်ငံထဲအခုဒီကနေရုပ်ထုစင်တုကနေဘုရားသခင်အထံတော်ပြောင်းလဲတယ်အဲ့ဒါကိုသူကခက်ဆင်လေးကိုကျွန်တော်တို့ကဗာလဲတွေ့ရတယ်အဲ့တော့အဓိကအကြောင်းအရာတော့ဗာလဲမှောင်မိုက်တကူကနေသားတော်ရဲ့နိုင်ငံထဲသို့ပြောင်းလဲခြင်းနော်သားတော်ရဲ့နိုင်ငံထဲသို့တွင်းတော်မူခြင်းသို့မဟုတ်လေရုပ်ထုစင်တုမှဘုရားသခင်ထံတော်သို့အသက်ရှင်သောဘုရားသခင်ထံတော်သို့အဲ့လိုမျိုးရေးလို့ရတယ်အဓိကအကြောင်းအရာနဲ့နော်ဒါ idea ရအောင်ပေါ့နော်ခန်းကြီး2အငယ်7မှာလည်းထုံနည်း၎င်းသက်တော်လုံးနေပထမဆုံးခန်းကြီး2ငယ်7မှာလည်းရေးထားတယ်ဟောဒီမှာမိမိနိုင်ငံတော်နှင့်ဘုန်းတော်တဲ့သို့သင်တို့ကိုခေါ်သွင်းတော်မူသောတဲ့ဆိုတော့ဒီမှာကျတော့နိုင်ငံတော်နဲ့ဘုန်းတော်တဲ့ကိုခေါ်သွင်းတော်မူသောဆိုတာဒါဟာစင်ပေါ့ similar နော် reference ကျမ်းပြိုင်ဖြစ်တယ်ပြီးတော့ကျွန်တော်တို့နော်အေဖက်နဲ့နော်73-14မှာလည်းကျမ်းပြိုင်ထပ်ပြီးတော့ရှိတယ်အေဖက်နဲ့73-14မှာနော်ဒီမှာဘယ်လိုရေးတာလဲကျွန်တော်တို့ဖတ်ပြမယ်နော်သင်တို့ဒီအထက်ကဝေးလျက်ရှိတော်လေယခုမှယေရှုခရစ်၌ဖြစ်၍အသွေးတော်အပြင်အနီးသို့ရောက်ကြပြီအရင်တော့ဝေးနေတယ်အခုတော့အသွေးတော်အပြင်အနီးကိုရောက်ပြီနော်အဲ့လိုမျိုးဆိုတော့ဒါလေးတွေကအဓိကအကြောင်းအရာလေးတွေပေါ့နော်ဆိုတော့ကျမ်းပြိုင်လေးတွေလိုက်ရှာတာပေါ့နော်ကဲအဲ့ဒီမှာထပ်ပြီးတော့ကျွန်တော်တို့ခန်းကြီး1ကောလောသဲခန်းကြီး1အငယ်23ကြည့်အောင်ကောလောသဲကျမ်းပြိုင်နဲ့ကောလောသဲ1:23မှာပြောလဲဝိနည်းတတဝါတို့အားဟောပြောသဖြင့်သင်တို့သည်ကိုယ်တိုင်ကြားရပြီးတော့ဧဝံဂေလိတရား၏မျှော်လင့်ခြင်းမှမရွေ့လျော့ပဲနော်တိုက်မြစ်ကြခြင်းတည်ကြည်ခြင်းနှင့်တကွမြဲမြံစွာယုံကြည်ကြလင်တန်ရှင်းစင်ကြယ်และအပြစ်တင်ခွင့်ကင်းလက်ရှိသောသင်တို့ကိုရှေ့တော်၌ဆက်သမည်အကြောင်းဒီကဲအဲ့ဒါကိုကျွန်တော်ကဘယ်မှာထပ်ပြီးတော့ကျမ်းပြိုင်ရှာတာလဲဆိုရင်ဒါကတိုက်မြစ်ကြခြင်းတို့နော်တည်ကြည်ခြင်းတို့ဆိုတဲ့ဟာကိုတစ်ကောခန်းကြီး3အငယ်15မှာနော်ယေရှုခရစ်ဟာကျွန်တော်တို့ရဲ့တိုက်မြစ်အုံမြစ်နော် foundation ဖြစ်တယ်အဲ့တော့တစ်ကောခန်းကြီး3နော်အငယ်10နဲ့15ကိုဖတ်ကြည့်မယ်ဆိုရင်ကျွန်တော်အကုန်လုံးတော့မဖတ်ဘူးအနည်းငယ်လေးဖတ်ပြမယ်တစ်ကောခန်းကြီး3မှာနောက်ဒီမှာရေးထားတယ်ဘုရားသခင်ကြီးကျေးဇူးတော်ကိုငါခံရသည်နှင့်အညီအငယ်10မှာနော်လိမ္မာသောပိသုကာကဲ့သို့တိုက်မြစ်ကိုချပြီးအခြားသောသူသည်ထပ်ဆင့်၍တိဆောက်လေ၏တို့ရတဲ့ဘယ်သို့ထပ်ဆင့်၍တိဆောက်သည်ကိုလူတိုင်းသတိပြုပါစေနော်အကြောင်းမူကားယေရှုခရစ်တည်းဟူသောခြားလက်ရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမျှမချနိုင်ဒါတိုက်မြစ်နဲ့ပတ်သက်နောက်ကျမ်းစာထဲမှာနော်တချို့နေရာတွေမှာနော်ရှင်ပေါလုပြောရတဲ့စကားရှိတယ်နော်ရှင်ပေါလုပြောရတဲ့စကားရှိတယ်အဲ့ဒီယောမဩဝါဒစာမှာတို့ကြည့်မယ်ဆိုရင်နော်ယောမဩဝါဒစာမှာနော်ဒီမှာဘယ်လိုပြောရလဲဆိုရင်ခန်းကြီး15အငယ်20မှာကျမ်းပြိုင်နေနဲ့ကြည့်မယ်ဆိုရင်ထို့သောအခြားသူတည်သောတိုက်မြစ်ပေါ်မှာငါထပ်၍မတီမဆောက်ခရစ်တော်၏နာမကိုမကြားဘူးသောယနေ့ဧဝံဂေလိတရားကိုဟောခြင်းကစေတနာစိတ်နဲ့ငါကြိုးစားအားထုတ်လိရှိဆိုတော့ဒီနေရာမှာလည်းတိုက်မြစ်ပဲဒါပေမဲ့အခြားသူတွေတည်ထားတဲ့တိုက်မြစ်ပေါ်မှာငါထပ်ပြီးတော့မလုပ်ဘူးတဲ့ငါဘာဘယ်သူမှမကြားဘူးတဲ့နေရာမှာသွားပြီးတော့ခရစ်တော်ရဲ့နာမကိုမကြားဘူးတဲ့အရာမှာဧဝံဂေလိတရားကိုစေတနာစိတ်နဲ့ဟောဖို့အတွက်ငါကြိုးစားအားထုတ်တယ်ဆိုတော့တိုက်မြစ်ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့နော်
Janjay lady, champion lady, Sentu lady she may, in a China lady she may, Sanjibel lady she may, Era lady, General Ballet, and Shabu Pit. That's what idea Yabla. Yabila? A kanji tickle Yabi, so a kanji think at Rewawi. No? Don't let Rewawi, Lile, Rewawi. Eddie Lube Shabam. Hobla? Idea people, no? It doesn't mean Ashila. Ti Yabi, Nile, Rewawi. Nico not on Jindela. Yabi, no? Idea Yabi, the show solution, not the Twabia and the Dawla Minelli. Hold on, Elemu, no? So idea. I love a little no Piatanas will Lucidale, Yam, La, Uma Subazu, O Piatanas win, Odega Colodeo, Pianchimes win, Ubamabono, Piatana, Kanji Tima, no Kanji Tima, no, Winia that our Baudo in Le Tau Pieto Mui, La, get Choma, Adabale, Hella, you're not going to say Yodo. Aya night 2 matching Mula Jimpi, Tedo to Rodin, Tau Pietomui, Adimale, Tau Biore. No? So we near the Bonu Male Tau Piede Biore, Adimati do Rodine, Tau Piede Lubiore. Ah, Darong, I think Mati Deus in Palome. Eh, could I get the Namia Sude in Yama? Allah, Piatanama, Chino Namale, Abashi, Adi, Blank Makwa, Janune Yevido, Tama and Balomne, a chain you vido, Shafulila. Dobola? Okay. No? Uma Norga, no Sujabazu. Kanji Nima. Kanji Niguchi, color the Nima. No? A color the Nima. Critoi and a shit. Critoi Tiago Malai, Lu Sezakando, New Britani, Loki Tianugo, Live. No? Loki Pignani, Chini do prayer up in Tenugo, a bedumia, Maluyu, Mapiasi Zinga, the Ribu Jalo. A Loki Tianus Rabale. Era go up, Namale Usumo, Walome, each I will allow Pian, Shama Pite. No? Dada Uma Probiala, no? Getting a Saguma Jimes, Ugo Ma the go loady, a set by a tone poem up in RPU, tone poele, the other king, Lurone, Chiboda Jai. So a set by a tone poes about Progenale. Era move, no? Era move. Now, Ibama, Yidare, no? Ange Salima. Naruni Sanjin Bepito, Colo de Kanjini and Salima. Naruni Sanjin Bepito, we need a toe when it's Sasa in the Lemagu Chi. About Lemagu Chirale. No? Naruni Sanjin Bepito, we need a toe when it's Sasa in the Lemagu Chi. Lawaka Dima Yaitale. Marusa Jaga Peshino movie. Talago Namale Balomne? Yame. No? Atomia Anasema do you link, Tinshas or Topia. The Waka I do up in Albergo, kind of movie. Adaling Anamle Usi Balomne? Era Namle how yam. Bit of Balomne? A few sham. Obala? Obala? No? Yabela? That's what ideally repeated the way. Oh, no? Oh, German sham is all a blue shamle, Katanari so in a blue shamale, a change of blue yamale, no? Let me know blue yam, the Dariuchanu, a good lila baby pit. Oh, no? Can you take a yabi? Can you need a yabi? No? Can you do Yabi, no? Take ya and Nilla Yabi, don't yabi war, no? Don't yabi, later yabi, that's what I'll be like war. Eh? Huh? How tell me, Mala? Eh? Tell me, Mala. Kubaga, let it look away. Lord, so she live, no? Hobby at all.
Ari sao to say being Daro General such the scriptures with sao she that navigators cover told up yet. Adagaro tema atisibo no to a poluli lamless with a Harry, the chapter analysis be SDS needed at a poare. Erago Chanoga Adiga a check over Chanoa told like that. Diga Dito Lonian also Diga Pointy where Piambiro told like that. Told like that Kama Gua no the cool Jinsi Piamichi Alu Chaumian Abo Chaumian Ashi. So Eraga Baluli lamless way Nilam no the D Chigan you did have you set warmha. Or set water Kajalushi. Tiba Panama Piluching over the loam lesway, a decap I went to Apadule, now can Yazwin Bale, Yeje Bale, Diga Jama Bale, Chongo Totachia Balu, locally, no Diga Pawene to the Midu Yedele, Midu Town Yedele, Chadika Pawendumia, Tunetu, Midu Samushidele, Tunetu, Mimiati dele, Tu Bodu, Mimian Ale Mushidele, now can Yazwin, Midi Chema Yedele, Midi Chini, Mutema Yedele, Sawu Lakanyashi Dure, now can Yazwin, now Yejaro, Bajong Yedele. Fishing being the Petana to the Asidala, a Beni, Saiduga Midi, Juda Popiani, the knee, Sadipimono. Now Diga Jonas, Isado Madiga Tai Popiani, the Chonaga Pale, Takatale Popiani, the Chonia Pale, now Chongo, Tonta Chinjaro, Sayini, Sayihan, Belushidale, Adiga Zagalonia Parile, Sa Lekanyashi, the Destiny Taiwan Belushidale, in Jimu Ya, Netta de Yaria Parile, the late Toza, a Muchin Sadapin, a Chado Pinko, the Bawari, Pido Popiatare. No, but we need a name the Bawa to Binudi, Sazangunale and Midu, Tauku Putale. Eda Patamabai. Being no, a kanji do Quebidoma, or Sakosi Tachini, a kanji do Lila de Kamale, Sabago Yida Pobiajin, the Kanlo, Piloma Tabachin, Balusini, Aumiamle, being Diga Joan, Peter Vishija Nigo, Eda Muri, which on a root. Babo, a Tizabo, no, Tabachin Sini Aumi de Kamale, Baluloa Male, no Sadimi. Daron and Povido Miado Havi. No, now she did it, so Popiara. Povido General Pale, O Projana Senama Maya Pene, no? Projana Pale, a Takru Levete, Metakru Male, Bachelor Mobile, Master Teme, now I love Mobile, a PhD set Teme, no scholar by it, Sepiro, set Lila Piede. Tame Daga Wachabu Mobu, no? Paya the King of Sekapo Piede. That on Nitty. Titi Nisangama Yirare, no, Shimbolu at Timodi Jore, no, the Baba Yirale solution. Niti, no, Niti Nisangabo, no, Niti Nisangama. Temuga, Winkando Mudodu, Shachausia, Chaumishive, Tamatiago, Mankanzwa, Paichatato, Siadma Pile, Payarkin Shina, Kukuku, Seta Jinga, Chuza Atolo. Suraga. Not the low that day, so Joabu Mohu. No? Tempo Lobu Lemo, Papiamle, Payar Kinshima, Kuku, Setabu, and Chuza, Atoa Mapede. Hello, the Kimpiana and Tweeted in Taru, the Sashi dog, Dagon, Kokanyabu, no? Loga Matasine Kamale, Pialu Rodai, the Shinya, Piabu, no Tinshabu Pide. That's a rule, Imagitame. Atumau, Generuga, Minting our chance of Putate, so we do Chuabune, no to now attend David Name Mohopu. Mankans of Painter Piro, Yan Levido Pialkin, Dre Si Cambu, no Saka Anan at the people pite. Da you jega, Janza Lila Jin, Erotanua, Pari, Lotale, Melushi, D. Sazon Liu, no? Oh, I can't make she. Tosa Chow Janema, I can't make she the Janu years old. Lilare. No, Piloshi, Tonganu, Liganu, Shida, Lilare. Nakan she those are Shibare, Nakan Lilare, Tongan, Liga, Lueda Lady. Nagan Chaukan, now by Jaruma Baulila Lesulushi, Senakan, Sachaukan, Yoma over Asaru Baruno, he be over Asaru, now by Jaro, Tamano to Naseneshikan, Elamubo. I mean, Lila, come tell Lila Lucino, Yadopia, Ledos, a jet water, some Lila, you, or Walole, Krune, Jarushida, Dilumu, Atuwa Lila, Ludishiro, a passing, to a video Lila, Dorakama, or Technical Dinitemaro. No, Tamano to Pio, Lila may swing, Tamano to an Seshikan she swing. Papping as a Napatema, Nezo Neseshipato, Tweepim at Kalima Isle, no skip or Cho like the Chinishime, Kajan, who Choreswa de Lulich and Ruma, Adudua, Lila de Dudia, Aloma Sea, the European, the Kajan, Budos on the European Kajan to Rule, Maauli, or
layman တွေပဲရှိတယ်ဆိုရင်ဒါလည်းကောင်းတယ်တစ်ဖက်ကလေအမြဲတမ်းလို့တော့ခီးသွားတာတိတ်မရှိ layman ကြတော့များတော့ဖြင့်ကိုနော်မိသားစုရဲ့ဒီတမွေးအကြောင်းလုပ်ငန်းနဲ့အချိန်သိပ်ပြီးတော့တခြားနေရာတွေသွားဖို့အတွက်မအောင်ဆရာတွေကြတော့ဟိုကဖိတ်ဒီကဖိတ်နေဟိုရောက်ဒီရောက်နေဆိုတော့တခါကျရင်ပြက်တာတွေရှိတယ်အဲ့တော့အပတ်စဉ်မရှိနိုင်ဘူးအဲ့တော့ဘာဖြစ်ရမလဲဆိုရင်ချို့ကြတော့လဲနှစ်ပတ်မှတစ်ခါလုပ်တာရှိတယ်နော်အဲ့ဒါမို့ပေါ့ဆိုတော့နှစ်ပတ်တစ်ခါလုပ်ရင်တော့12လဆိုလို့ရှိရင်တော့တစ်နှစ်မှာ24ခန်းရှိတဲ့ဟာကိုလုပ်အောင်ပါပေါ့နော်အဲ့ဒါမို့ဒါပေမဲ့များသောအားဖြင့်တော့တစ်ပတ်တစ်ခါလုပ်တာတော့ကောင်းတယ်ဟောလေကျွန်တော်အမြင်ပေါ့ပြောတာပေါ့နော်ဒါပေမဲ့အချိန်ပေးနိုင်ဖို့တော့လိုတယ်ဒါ commitment ပေးနိုင်ဖို့လိုတယ်အဲ့တော့သဘောကတော့ခါကြတချို့ကမရှိရင်လည်းပဲအမှဖွဲ့ထဲမှာ9ယောက်6ယောက်လောက်ရှိရင်1ယောက်လောက်2ယောက်လောက်ကတစ်ခါလေးပြက်လဲကိစ္စမရှိဆက်လေးလာသွားလို့ရတယ်ဟုတ်ပြီနော်အဲ့တော့အခြားဘာတွေများမေးချင်တာတွေရှိသေးလဲအခုသင်ခဲ့ပြီးတဲ့အရာတွေနဲ့ပတ်သက်ပြီးတော့မေးချင်တာတွေရှိရင်ပြောပါ idea ရောရသွားပြီလားဆိုရင် do your homework ပေါ့နော်ဒါပဲရှိတယ်နော်ဆိုတော့ကျွန်တော်တို့ပြောဟုတ်ကဲ့ပြန်မြေကြီးပြောသွားတဲ့နေရာမှာဟုတ်ကဲ့ကျွန်တော်သိထားပြီးတာကမှာတော့အေဝံဂေလိဟောပေါ့ဆရာလေးစားဟုတ်ကဲ့အဲ့တော့ဒါလေကျန်တာတွေကတော့ဟောဝါဒစာဆောင်ဟုတ်ကဲ့ဟောဝါဒစာဆောင်ဒီထဲမှာဒီလူကတော့ရေးတယ်ဟုတ်ကဲ့အဲ့တော့ရေးတဲ့ညီတော့ဒီဘာရေးတယ်ဟုတ်ကဲ့ဘာရေးတဲ့ညမှာဟောဝါဒစာဆောင်ထဲမှာတော့လုံးပြည့်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီယာကုပ်ရဲ့အဲ့မှာပြောသွားတဲ့ချက်မှာသူရဲ့ရှာနဲ့ပတ်သက်ပြီးတော့သိကိုပြောတာဟုတ်ကဲ့အဲ့တော့ခမများများကတော့ဘောလူပဲကျင်းတော်ကြီးရေးတဲ့စာဟုတ်ကဲ့ရေးတဲ့စာဆိုတဲ့နေရာမှာကျွန်တော်စဉ်းစားမိတာကြမ်းမြေပါတော့ဖြစ်တယ်ဆိုစာပဲသူများများကားနေတာဖြစ်နေမှာစီအမှကျွန်တော်ကလူကြောက်ရောက်ပုံနော်ဆရာဟိုအခြေအနေချင်းဘလို့အခက်အခဲရှိနေတဲ့ဒီသားစုကျွန်တော်စာရေးတယ်ဆိုပါဟုတ်ကဲ့သူ့လိုလာတူခြားတဲ့နေရာမှာလည်းအဲ့လိုဒီသားစုဖြစ်နေတယ်ကျွန်တော်လည်းသူတို့တက်တွန်းလို့ဆိုပြီးဒီမဲ့ဆိုရင်အရင်ကျွန်တော်ရေးထားခဲ့တဲ့စာရီထဲကဥစ္စာပဲကျွန်တော်ပြန်ပြီးတော့ဟုတ်တယ်ကျွန်တော်ပြန်ပြီးတော့ကိုကားမှာပဲဟုတ်တယ်ခပ်များများဟောရတာစာဆောင်ခက်စင်စင်လေးရေးကြတယ်ရေးတဲ့စာကိုတခြားနေရာမှာကိုယ်အသိတော်မှာလည်းသုံးမယ်ကိုယ်သိတော်မှာလည်းသုံးမယ်ကိုယ်တဲ့နေရာကိုပြီးကိုယ်တဲ့နေရာသုံးမယ်ဖြစ်တဲ့အတွက်အဲ့ဒါတွေကဆရာလူတွေကြားနေကြတာမှန်တယ်အဲ့ဒီမှာကောလောသဲခန်းကြီး4မှာအငယ်16မှာနော်ဤစာကိုသင်တို့သည်ဖတ်ပြီးမှလောဒကိမြို့အသင်းတော်ကိုဖတ်စီကြလောတယ်ပြီးတော့မှထိုမြို့မှရသောစာကိုလည်းသင်တို့ဖတ်ကြလောဟိုမြို့လာတဲ့စာကိုလည်းဖတ်တယ်ဒါပေမဲ့လောဒကိစာဆောင်တော့ဒီမှာမပါလာဘူးနော်ပြောမယ်ဆိုတော့ရေးတဲ့ဟာတော့ရှိတယ်နော်အဲ့တော့ဖတ်ခိုင်းတယ်ဆိုတော့တစ်ခါလေကြားလို့ရှိရင်ရှင်ပေါလုကနော်ပြောမယ်ဆိုရင်ဟိုလူတွေကိုပြောတဲ့အရာကိုလည်းသူတို့ကိုလည်းသိစေခြင်းတယ်သူတို့ကိုပြောတဲ့အရာကိုလည်းဟိုဘက်ကမျိုးကလူတွေသိစေခြင်းတယ်အဲ့တော့အဲ့ခါမှာတစ်ခါတလေဒီစာဆောင်မှာပါတဲ့အရာတွေဟာဟိုစာဆောင်မှာမပါတာတို့နောက်ပြီးတော့ similar ခက်စင်စင်လေးလည်းရှိတာပါတယ်အဲ့တော့ရှားမှာတော့ကျွန်တော်တို့ကဘာလို့မလဲဆိုလို့ရှိရင်ကျွန်တော်သူတို့ရေးရခြင်းအကြောင်းရင်းကဘာလဲဘာကြောင့်ရေးတယ်လဲဘယ်လိုပြဿနာတွေရှိလို့ရေးတယ်လဲနော်ပြီးရင်ကျမ်းပြိုင်တွေကိုလည်းကျွန်တော်တို့ကကြည့်တဲ့အခါမှာလည်းပဲအတွင်းကျမ်းပြိုင်ရှိတယ်အပြင်ကျမ်းပြိုင်ရှိတယ်အတွင်းကျမ်းပြိုင်ဆိုတာဒီကောလောသဲထဲမှာနေမယ်အခန်းကြီး1မှာပြောတဲ့ဟာကို2မှာလည်းပြောတာရှိတယ်3မှာလည်းပြောတာရှိတယ်4မှာပြောတာရှိတယ်နောက်ဒါပြီးခဲ့တဲ့ဘွားတော့ကျွန်တော်လေ့လာသွားတယ်နော်ဟိုစာအုပ်နံပါတ်9မှာနော်ဟိုစာအုပ်နံပါတ်9မှာကျွန်တော်တို့ဒီခရစ်တော်ရဲ့ပြန်ကြွလာခြင်းနဲ့ပတ်သက်တဲ့ဟာကိုနော်အခန်းကြီး1မှာ2မှာ3မှာ4မှာအဲ့တော့5မှာဆိုတော့အဲ့ဒါတွေကတသလောနိဩဝါဒစာဆောင်ပထမဆောင်ထဲမှာပါတယ်လို့အခန်းကြီး9ခန်းမှာပါတယ်လို့အခြားနေရာတွေမှာလည်းပါတယ်အဲ့ဒါကိုကျွန်တော်တို့ကအပြင်မှာအခြားစာဆောင်မှာပါတာကြတော့အပြင်ကျမ်းပြိုင်ဒီအထဲမှာပါတာကိုအတွင်းကျမ်းပြိုင်နှစ်ခုစလုံးကိုရှားမယ်နှစ်ခုစလုံးကတစ်ခါတည်းကျရင်
အတိတ်ပဲချင်းတူနိုင်တယ်တခါကြရင်လေမတူတဲ့ဟာတွေပိုပြီးထင်ရှားတဲ့ဒီဟာကိုပိုနားလည်အောင်ထင်ရှားစွာဖော်ပြတဲ့အချက်တွေလည်းရှိတယ်အဲကြောင့်ဟိုဆရာတွေကတော့ပြောတာကတော့ပြောလဲဆို the whole counsel of the Bible ကိုကြည့်ရမယ်ဆိုတာကဒီကျမ်းချက်လေးတစ်ခုရဲ့အတိတ်ပဲကိုကိုယ့်ကိုထုတ်ပြီးတော့အနက်ဖွင့်ခြင်းတယ်လို့ဖွင့်ဖို့မဟုတ်ဘဲနဲ့အခြားကျမ်းပြိုင်တွေအခြားကျမ်းစာဆောင်တွေမှာဘယ်လိုပြောတယ်လဲအဲ့ဒါတွေနဲ့ contradict ဆန့်ကျင်ဘက်မဖြစ်အောင်အနက်ဖွင့်ဆိုချက်ကအခြားကျမ်းချက်နဲ့ဆန့်ကျင်ဘက်ဖြစ်နေရင်အဲ့အနက်ဖွင့်ဆိုချက်ဟာမှားတယ်ဆန့်ကျင်ဘက်မဖြစ်အောင်ဥပမာဆိုပါစို့ဒီဖက်နေ့ရှစ်မှာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကဲတင်ညွတ်တော်ရောက်ရည်ရှင်ဘောလူနော်ပြောတာဒါပေမဲ့ကျွန်တော်အားလုံးသိတဲ့အတိုင်းယာကုပ်နှစ်ကြတော့အကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းဟာအသေးဖြစ်တယ်အော်တချို့ကအဲ့ဒါကိုသွားယူပြီးတော့မင်းတို့ယုံကြည်ပြီးတော့မှအချင်းမချင်းဘူးဆိုရင်ကဲတင်ခြင်းမရအောင်အဲ့လိုနဲ့ဖွင့်လိုက်တယ်ဆိုတော့တကယ်တမ်းကျမ်းစာကိုလေ့လာမယ်ဆိုရင်ရှင်ယာကုပ်ကကဲတင်ခြင်းအကြောင်းပြောနေတာမဟုတ်ဘူးရှင်ယာကုပ်ကကဲတင်ခြင်းရခြင်းမရခြင်းကိုပြောတာမဟုတ်သူကကဲတင်ခြင်းရပြီးသားယုံကြည်သူတွေအကျင့်အားဖြင့်သူတို့ယုံကြည်သူဖြစ်ကြောင်းကိုသက်သေထူဖို့သူတို့မှာကောင်းတဲ့အကျင့်အားဖြင့်စစ်မှန်တဲ့ယုံကြည်သူဖြစ်ကြောင်းတတ်တာထဲမှာထင်ရှားပြခြင်းအားဖြင့်နော်သက်သေခံဖို့ဖြစ်တယ်အကျင့်ကျင့်မှကဲတင်ရမယ်လို့ပြောနေခြင်းမဟုတ်အဲ့ဒါကိုနားလည်ဖို့ဆိုရင်ရှီယာကုတ်နှစ်ကိုအငယ်19-20ကိုနားလည်ဖို့ဆိုရင်ရှီယာကုတ်1 19-20တဲ့စလေးလာမယ်အဲ့ဒီမှာတို့ဖြစ်ငါချစ်တော်ညီကိုတို့နော်စကားပြောခြင်းငါ၎င်းနော်အမျက်ထွက်ခြင်းငါ၎င်းနှေးကြစေနားကြခြင်းငါလျင်မြန်ကြစေဆိုဒါဘာကိုပြောလဲဆို Christian living ကိုပြောနေတာဆက်သွားတော့ကယ်တင်ခြင်းအကြောင်းမဟုတ်တော့ဘူးသူကပြီးတော့မှသူကဗာလေမင်းညီကိုကနော်တကယ်လို့အဝတ်စားမရှိဘူးဖြစ်နေတဲ့ချိန်စင်းရဲနေတဲ့ချိန်မှာဝါကြလို့နှွေးကြလို့ပြောရုံနဲ့မရဘူးလက်တွေ့ပါဖြစ်မလဲ love in action ရအဲ့တော့မင်းကတကယ်ယုံကြည်သူဖြစ်ရင်အချင်းအားဖြင့်မင်းရဲ့ယုံကြည်ခြင်းကိုပြပါဒါကိုပြောတာကယ်တင်ရဖို့ရမင်းချင်းချင်းရမယ်လို့ဆိုလိုနေခြင်းမဟုတ်ဘူးအဲ့ဒါမိုးလေးတွေပေါ့နော်အဲ့နှစ်ခုကဟိုဘယ်လိုခေါ်မလဲ parallel ဖြစ်နေတယ်ဒါပေမဲ့ဒါက contradict တော့မဟုတ်သူ shoot out perspective ကမတူဘူးเนาะအဲ့ဒါကိုကျွန်တော်တို့ကပိုင်းခြားပြီးတော့အ내ဖွင့်ရမယ်မဟုတ်ရင်အချင်းချင်းမှကယ်တင်ရမယ်ဆိုရင် definition နဲ့ညှိသွားပြီအဲ့ဖက်မှာအချင်းလို့မပြောဘူးဘာပြောလဲယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်အဲ့ဒီနေရာမှာလည်းထပ်ပြီးတော့ကျွန်တော်တို့ကနားလည်ရမှာပါလဲဆိုရင်အဲ့ဖက်နှစ်6ကနေစလာတယ်နှစ်6ပြီးမှနှစ်8ပြီးမှနှစ်10ဖြစ်တယ်ဒါအင်္ဂလိပ်လိုကြတော့ progressive revelation ဘုရားသခင်ဖွင့်ပြခြင်းဟာတိုး၍တာ၍ရှင်းသွားအောင်မြင်သွားအောင်ဖွင့်ပြလိုက်တာဖြစ်တယ်အဲ့ဒါကိုတချို့ကအဲ့ဖက်နှစ်6လောက်ပဲယူပြီးတော့ကျေးဇူးတော်ကြောင့်ဒါကဲတင်ခြင်းရောက်တယ်သူယုံကြည်ကြတော့မလို့တော့အဲ့လိုဖြစ်သွားတချို့ဆရာတွေဟောတဲ့ခါမှာခမရဖះအမြင်မှာတည်နေတဲ့သူဖြစ်တယ်တည်နေတဲ့သူတော့ဘလို့ယုံကြည်နိုင်မလဲသူပြောတော့လေဟုတ်တယ်လို့ပဲဟုတ်တယ်မလားဒါကြောင့်ကဲတင်ခြင်းမှာယုံကြည်ခြင်းနဲ့မဆိုင်ဘူးကျေးဇူးတော်ကြောင့်ပဲသူကဘာကိုပဲမီးမောင်းထိုးပြောလဲဆိုတော့ကျေးဇူးတော်ကိုပဲမီးမောင်းထိုးဥပမာတဘောတော့ဒီမှာမီးတွေအများကြီးရှိတယ်ဆိုအကုန်လုံးမြင်ရတယ်ဒါပေမဲ့အမှောင်ချလိုက်တဲ့အချိန်မှာညအမှောင်တကောင်မှာစလိုက်လေးထိုးလိုက်တယ်ထိုးလိုက်တဲ့နေရာမှာတရောလေးကိုထိုးမိတယ်ဆိုတော့တရောပုံလေးကဲဒီခန်းထဲမှာဘာရှိလဲဆိုတော့တရောတကယ်တော့တရောမကောက်ဘူးအများကြီးရှိတယ်ဒါသူထိုးလိုက်တာကဒါကိုပဲဇောင်းပေးပြီးတော့ပြောတဲ့အတွက်ကြောင့်လူတွေကအဲ့ဒါကိုပဲမြင်သွားပြီးတော့ဒါမှန်တယ်ယူသွားတယ်ဆိုတော့အမှန်ကျမ်းစာကိုနဲ့ဖွင့်တဲ့အခါမှာအဲ့ဒီလိုမဖွင့်ရအောင်နော်အဲ့ဒီလိုမဖွင့်ရအောင်ဆိုတာဘာလဲဆိုလို့ရှိရင်ဒီ context ပေါ့ context လို့ပြောတဲ့အခါမှာစကားဆက်ပေါ့ဘာမှလို့တိုင်းပြန်မယ်ဆိုရင်အဆက်ဆိုတာကဆရာတွေကတော့အပေါ်9ပိုက်ကဘာပြောတာလဲအောက်9ပိုက်ကဘာပြောတာဆက်ပြီးတော့ကိုလေ့လာမဲ့ကျမ်းညွှန်းရဲ့အပေါ်ပိုင်းမှာဘာပြောသွားလဲဥပမာ8နှစ်8ကိုလေ့လာမယ်ဆိုရင်နှစ်1ခရဲကဘာပြောတယ်လဲပြီးရင်8ပြီးရောနောက်ထပ်ဘာဆက်ပြောတယ်လဲအဲ့ဒီရဲ့အ내ဒိဗေကိုနားလည်အောင်ကျွန်တော်တို့ကလေ့လာပြီးမှအ내ဖွင့်မှမှန်တယ်အခုကြတော့ကျွန်တော်တို့ကလိုရာလေးပဲကောက်ဆွဲပြီးတော့ကိုယ့်ကိုဖွင့်ကျင်တယ်လို့ဖွင့်တဲ့ခါကျတော့လွဲမှားသွားတယ်ပြောမယ်ဆိုလို့ရှိရင် hard truth ဖြစ်သွားပြီးတော့ hard truth is dangerous နော်အဲ့တော့ကျေးဇူးတော်ကြောင့်ဒါကယ်တင်ခြင်းတို့ရောက်ပြီဆိုတာဘာကိုပြောချင်တာလဲဆိုတော့ဖခင်အပိုင်ကိုပြောတာ
ဆက်ပြီးတော့မှလေးလာတဲ့ခါကျတော့ April နှစ်ရှေ့ရောက်တဲ့ခါကျတော့ဖျားပိုင်းလူပိုင်းယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကဲတင်ခြင်းတို့ရောက်ရည်ဆိုယုံကြည်သောအဖြစ်ဆိုတာ man's part ပြီးတော့ကျေးဇူးတော်ကြောင့်ဆိုတာကျေးဇူးပြုခြင်းကြောင့် God's part ပြီးတော့မှကဲတင်ခြင်းတို့ရောက်ရည်ဟာ result အကျိုးရလဒ်ဆိုလူပိုင်းဖျားပိုင်းနဲ့အကျိုးရလဒ်ပြီးတော့မှဆက်ဖတ်သွားတဲ့အခါ April နှစ်30ရောက်တော့ဘာပြောလဲဆိုရင် man's part ပဲပြောတော့တယ်ဆိုတော့ Christian life မှာခရိယန်တတ်တာမှာကဲတင်ခြင်းရပြီးတဲ့သူတွေဟာကောင်းတဲ့အကျင့်တိုင်းကျင့်လည်ဖို့ဖခင်ကအလိုတော်ရှိတယ်အဲ့တော့အဲ့ဒီအတွက်လေကျွန်တော်တို့ကိုအသစ်ဖန်ဆင်းပြုပြင်တော်မူရာဖြစ်တယ်လူသစ်ဖြစ်စေခြင်းဟာမကောင်းတဲ့အကျင့်တွေလုပ်ဖို့မဟုတ်ဘူးတချို့ကတော့သိတယ်မလားခါတဲ့အလွဲယူတယ်ကဲတင်ခြင်းရပြီးပြီလုပ်ချင်ရလုပ်လို့ရတယ်သူများများနဲ့အိတ်လို့လည်းရတယ်ဖာတယ်မနဲ့လည်းသွားအိတ်လို့ရတယ်ရွှေတကုံဥချရင်လည်းရတယ်အဲ့လောက်ထိကျမ်းစာမပြောဘူးလေအဲ့ဒါပါဆိုကျမ်းစာကိုလွန်ပြီးတော့လိုရဆွဲပြောတာတွေဖြစ်တယ်ဆိုကဲတင်ကြီးရပြီးတဲ့သူကလှုပ်ချင်ရလှုပ်လို့ရတယ်လို့ကျမ်းစာကမပြောဘူးဘလို့ပဲပြောတာလေနှစ်30မှာခန်းကြီးနှစ်အငယ်30မှာကောင်းတဲ့အကျင့်ကိုကျင့်ဖို့ရန်အတွက်ငါတို့ကိုလူသစ်ဖြစ်စေတယ်ကောင်းတဲ့အကျင့်၌ကျင့်လေရမယ်ကျင့်လေရမယ်ဆိုတာဘာလဲကျင့်လေတယ်ကျက်စားတယ်ဆိုတာငါးတွေလိုပဲရေထဲမှာကျင့်လေကျက်စားတယ်ဆိုရင်အဓိပ္ပာယ်ကအမြဲတမ်းအဆက်မပြတ်ထိတွေ့နေတယ်ဆိုကောင်းတဲ့အကျင့်ကိုတစ်ခါတလေလုပ်တာမဟုတ်အမြဲတမ်းဒီယုံကြည်သူဟာကောင်းတဲ့အကျင့်ကိုအဆက်မပြတ်လုပ်တာဒီလိုအဆက်မပြတ်လုပ်လို့ကဲတင်ကြီးရတာမဟုတ်ဘူးကဲတင်ကြီးရလို့လုပ်နေတာဖြစ်တယ်အဲ့လိုမျိုးအဲ့တော့ဒီနှစ်6ကအဖေအပိုင်းနှစ်8ကလူအပိုင်းဖေအပိုင်းနဲ့အကျိုးရလာကိုဖော်ပြတယ်နှစ်30ကျတော့လူကလောက်ရမယ်အပိုင်းကောင်းတဲ့အကျင့်မှာကျင့်လေရမယ်အဲ့ဒါကျတော့ကောင်းတဲ့အကျင့်ကျင့်မှုကြတော့ဖေကမလုပ်ပေးဘူးလေဒါကိုလောက်ရမယ်အပိုင်းဟုတ်တယ်မလားဆိုတော့ခရစ်တော်ကတော့သူ့ကားတိုင်းတော့သူကထမ်းသွားပြီကျွန်တော်တို့ကတော့ကိုယ်ကားတိုင်းကိုထမ်းဖို့တော့ရှိတယ်ကျွန်တော်တို့ကားတိုင်းကိုခရစ်တော်မထမ်းပေးဘူးလေဟုတ်တယ်မလားကိုယ်ကားတိုင်းတော့ကိုကထမ်းရမယ်ဒါကြောင့်ခရစ်တော်ပြောလဲလူကာ9:23မှာငါ၌စီကပ်လို့တော်သူဖြစ်ရင်ကိုညင်းပေးရမယ်ကိုလဝကတိုင်းကိုနေတိုင်းထမ်း၍ငါနောက်ကိုလိုက်ရမယ်ငါထမ်းပေးမယ်လို့မပြောဘူးဟုတ်တယ်မလားဒါကိုလောက်ရမယ်အပိုင်းတွေရှိတယ်ဆိုတော့ပိုင်းခြားတတ်ဖို့လိုတယ်တချို့နေရာတွေမှာကျွန်တော်တို့အဲ့ဒီဥစ္စာမှာဒီလာဇရုနော်တရားနေပြန်ရှင်ဖို့အတွက်ဂူဘမှာကြောက်ကူကြီးမှာကြောက်တုံးကြီးပိတ်ထားတယ်အဲ့ကြောက်တုံးကြီးကိုသခင်ယေရှုကမဖယ်ဘူးဒါလူလုံးနိုင်တဲ့အပိုင်းအနားမှာရှိတဲ့လူတွေဖယ်ခိုင်းတယ်ပြီးတော့တေသွားတဲ့လာဇုထွက်လို့ဆိုအော်လိုက်တယ်အမိန့်ပေးလိုက်တယ်အဲ့ခါကျတော့ထွက်လာတယ်တရားနေပြန်ရှင်တာကျတော့လူကမလုံနိုင်ဘူးဖယ်ကလုပ်ပေးတယ်ဒါပေမဲ့ထွက်လာတဲ့လာဇုကကိုမှာအဝတ်တွေပတ်ထားတယ်အဲ့ဒါကြတော့လူကပြန်ဖြီပေးလို့ရတယ်အဲ့တော့ဗာလဲခရစ်တော်မဖြီဘူးကျန်တဲ့လူတွေကိုဖြီခိုင်းတယ်ဆိုတော့ man's part God's part ဖျားပိုင်းကဘာရှိတယ်လူပိုင်းဘာရှိလဲအဲ့ဒါလေးတွေကျွန်တော်ကပိုင်းခြားတတ်ဖို့ရှိတယ်တချို့ကြတော့အားလုံးကိုတော့လုပ်ပြီးသွားပြီငါတို့ဘာမှလုပ်ဆရာမလိုတော့ဘူးကျေးဇူးတော်ကြောင့်ကယ်တင်ခြင်းရပြီကျမ်းစာလည်းဖတ်ဆရာမလိုတော့ဘူးဆုတောင်းဆရာလည်းမလိုတော့ဘူးလွဲကုန်နော်ခရစ်တော်ရရင်အကုန်လုံးရပြီမှန်ပါတယ်ဒါပေမဲ့ကိုလုံးရမယ့်အပိုင်းတွေလည်းရှိသေးတယ်လေအဲ့ဒါတွေကြတော့ကျွန်တော်ဗာလဲလစ်လူရှုလိုက်ပြီးတော့အကုန်ရပြီဘာမှလုပ်ဆရာမလိုတော့ဘူးဆိုတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဦးတော်နေချင်းဖျားเจ้าမှာလဲကျွန်တော်တရားဟောဖို့ဖိတ်တဲ့ခါမှာကျွန်တော်ပြောပြတယ်တချို့ကြတော့ဘာမှလုပ်ဆရာမလိုတော့ဘူးဆိုတဲ့အဖွဲ့တချို့ကြတော့လေဘာပဲလုပ်နော်ခရစ်တော်ယုံကြည်လက်ခံပြီးပြီဆိုရင်ကယ်တင်ရပြီဆိုရင်ဘာပဲလုပ်လို့ရတယ်ဘာပဲလုပ်ဆိုတဲ့အဖွဲ့ကလည်းရှိတယ်လုပ်ချင်လုပ်လို့ရတယ်ကယ်တင်ခြင်းမရှုံးဘူးဆိုပြီးတော့နော်အဲ့တော့လေရှိတယ်တချို့ကြတော့လေဘာမှလုပ်ဆရာမလိုတော့ဘူးနောက်သားရဆရာလည်းမလိုတော့ဘူးဆူတောင်းဆရာလည်းမလိုတော့ဘူးဒါကြောင့်လာဆရာလည်းမလိုတော့ဘူးဆေဘုတ်ဖို့လည်းပေးဆရာမလိုတော့ဘူးကုန်သွားပြီဘာမှလုပ်ဆရာမလိုတော့ဘူးခရစ်တော်ရရင်အားလုံးရပြီးသားပဲအားလုံးပြီးသွားပြီတဲ့ finished ဒီမှာရှိတဲ့သူတွေကဘယ်အဖွဲ့မှာပါလဲဘာပဲလုပ်အဖွဲ့လားဘာမှလုပ်ဆရာမလိုဆိုတဲ့အဖွဲ့လားအဲ့ဒါမှန်တယ်နော်ဘယ်ဖွဲ့မှမပါဘဲနဲ့ကျွန်တော်တို့ကတမန်တရားကိုမှန်ကန်စွာပိုင်းခြားတတ်ဖို့လိုတယ်အလိမ်မခံရဖို့လိုတယ်မဟုတ်လက်တလုံးကြားလှိမ့်သွားလိမ့်မယ်ဟုတ်တယ်မလားဘာမသိညာမသိဆိုတာဆရာဆက်မြေပြောဘူးတယ်မလားဘာမှမသိတဲ့သူတွေကညာလို့ညာမှလည်းမသိဘူးအညာခံနေရတယ်နော်စမ်းစာအုပ်နဲ့ပဲလာပြီးလှည့်သွားတာလက်တလုံးကြားလေးငါတို့လက်သေးချာနားထောင်တာပဲဟုတ်တယ်လို့ပဲနော်ဘာမှလည်းမမဘူးဒါပေမဲ့ဘေးနေရာမှာ तू က twist ကြိုက်သွားလဲလှည့်ပြီးတော့ပြောသွားလဲဆိုတာကိုကျွန်တော်တို့ကမသိတဲ့ခါကျတော့အညာခံနေရတယ်အဲ့တော့ဆရာတိုင်းကိုလည်းကျွန်တော်တို့ကဘုရားကပြောလို့အလွဲဘာပေါ့လေအရန်ယုံလို့မရဘူး
ဘေရီမျိုးသားတွေလို့ဘာလို့ရမလဲကျမ်းစာကိုနေ့တိုင်းစစ်စစ်ကြည့်ရှုရမယ်နော်ကြည်ညိုသောစေနာစိတ်နဲ့နော်လေ့လာရမယ်နော်ရှင်ပေါလုကိုယ်တိုင်တော့မှနော်သူပြောတဲ့စကားကိုနော်ဘေရီမျိုးသားတွေကမှန်သည်မမှန်သည်သိဖို့ရန်ကျမ်းစာကိုစစ်စစ်အဲ့တော့သူတို့ကဓမ္မဟောင်းပဲရှိသေးတာ哦နော်ဓမ္မဟောင်းနဲ့ပဲသူတို့လေ့လာတာဘယ်လိုပဲဖြစ်ဖြစ်ပေါ့ကျွန်တော်ကဆရာတွေမျိုးရှိမယ်မာယုံနဲ့တုံတဲ့ချက်တွေအများကြီးဟာလာလိမ့်မယ်ကျမ်းစာမှာပြောထားတယ်နောက်ကာလမှာနော်မိမိတို့ရဲ့တက်မဲ့ချင်းတိုင်းများပြားသောဆရာကြီးနောက်ကိုလိုက်လိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်တို့ကရတတ်တဲ့နားမဟုတ်ဘဲနဲ့ကြားတတ်တဲ့နားရှိဖို့လိုတယ်တမန်တရားကိုမှန်ကန်စွာပိုင်းခြားတတ်ဖို့နော်ဝိညာဉ်တော်ဟာကျွန်တော်တို့နဲ့အတူရှိတယ်နောက်ပြီးတော့ဝိညာဉ်ရေးဟာဘုရားသခင်ခွဲခန့်မှသားထားတဲ့ခေါင်းဆောင်တွေရှိတယ်ဒိုးရင်းတွေရှိတယ်နော်ကိုယ်စိတ်နဲ့ကိုယ်ထင်ရကိုလိုရာဆွဲပြီးတော့အ내ဖွင့်ပြီးတော့တက်မရှင်ပဲနဲ့ကိုခံယူတဲ့အရာမှန်လားမှန်လားအမြဲတမ်းမလုပ်ရမလဲစမ်းစစ်ရနှုတ်ကတော်နဲ့ချိန်ထိုးရမယ်ပြီးတော့တိကျွမ်းနားလေတဲ့ဆရာတွေနဲ့မလုပ်ရမလဲမိမြတ်ကျွန်တော်လည်းအခုထိပဲနားမလည်သေးတဲ့အရာတွေအများကြီးရှိတယ်နော်ကျွန်တော်တို့ရင်းချက်တဲ့ဆရာတွေရှိတယ်သူတို့မေးရတယ်တခါကြတချို့လည်းကျွန်တော်တို့လှမ်းပြီးတော့ဖုန်းဆက်ပြီးတော့မေးတာတွေရှိတယ်နော်ကျမ်းစာထဲမှာမရှင်းတဲ့ဟာတွေရှိတယ်တခါလေကျချက်ချင်းဖြေနိုင်တာရှိတယ်တခါလည်းမဖြေနိုင်ရင်လည်းအေးနောက်ဒါကိုကျွန်တော်ပြန်လေ့လာပေးမယ်နောက်တစ်ပတ်လောက်ကျရင်ကျွန်တော်ပြန်ဖုန်းခေါ်မယ်ဆိုတော့ပြန်ပြီးတော့ရှင်းပေးလိုက်တယ်အဲ့တော့ပေါ့ဆိုတော့တကယ်တမ်းသင်ပေးတာတော့တန်ရှင်တော်ဝိညာဉ်တော်ဘုရားကျွန်တော်တို့ရဲ့ဥပ္ပစ္စဆရာဖြစ်တယ်နော်နောက်ပြီးတော့အ내ဖွင့်ဆိုချက်ပြောဆိုချက်မှားနေတယ်အထက်ထဲမှာဒီမှာအလန့်မီတယ်မဟုတ်ဘူးတဲ့နော်ဒီထဲမှာပြောနေတယ်နော်ဆိုတော့ဝိညာဉ်တော်ဟာဒါမဟုတ်ဘူးပြောနေတယ်အဲ့ဒါကျွန်တော်တို့ဟာဘုရားရဲ့အတန်လားစာရမဏေလွတ်တဲ့လူတွေရဲ့အတန်လားဆိုတော့လေပိုင်းခြားတတ်ဖို့အရေးကြီးတယ်ကဲဟုတ်ပြီကျွန်တော်တို့ပြောမယ်ဆိုတော့အများကြီးပြောဖို့ရှိတယ်သို့တော်လည်းပဲကျွန်တော်ဒီနောက်ဆုံးဘုရားသခင်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့မှနော်ခွန်အားပေးခြင်းတဲ့အချက်လေးရှိတယ်ကျွန်တော်ဒီမှာလေ့လာထားတဲ့ဟိုစာပေါ့အချက်လေးတွေကနေပြီးတော့နော်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့မှဆရာကြီးဒီသမရကြီးအာဗြဟံလင်ကွန်းကဘာပြောလဲဆိုရင်တမန်ကျမ်းဟာတဲ့နော်လူသားများဘုရားသခင်ပေးတဲ့အကောင်းဆုံးလက်ဆောင်ဖြစ်ကြောင်းနဲ့ကျွန်ုပ်ယုံကြည်တယ်တဲ့ကယ်တင်ရှင်ထံမှကောင်းသောအရာအလုံးကိုဤစာအုပ်မှတစ်စင်းကျွန်ုပ်တို့ရရှိတယ်အဲ့တော့ခရစ်စမတ်မှာနော်ကျွန်တော်တို့လက်ဆောင်ရကြတယ်ဝမ်းသာတယ်နယူးရီးယားမှာလက်ဆောင်တွေရကြတယ်ဝမ်းသာတယ်ဒါပေမဲ့ဘုရားခင်ပေးတဲ့လက်ဆောင်ကျွန်တော်တို့ရပြီးပြီလားဒါအရေးကြီးတယ်နော်ဘုရားခင်ပေးတဲ့လက်ဆောင်ကယောမ 6:23 မှာပါတယ်လေ The gift of God is eternal life through Jesus Christ နော်အပြစ်တရားဤခါကတည်ခြင်းပေသည်ဘုရားခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အားဖြင့်ထာဝရတက်ကခရစ်တော်အားဖြင့်ကျွန်တော်တို့ရတယ်ဒါဘုရားခင်ပေးတဲ့ Christmas လက်ဆောင်ဖြစ်တယ်ပြီးတော့ကျွန်တော်တို့ဒီတမန်ကျမ်းစာဟာလေနော်သမ္မတကြီးအာဗြဟံလင်ကဘာပြောလဲလူသားများအတွက်ဖျားပေးတဲ့အကောင်းဆုံးလက်ဆောင်ပဲတဲ့ကောင်းတဲ့အရာအားလုံးကဒီစာအုပ်ကနေစရတယ်ကျွန်တော်ဇနီးတဲ့ဆရာမရဲ့အဖွာကျွန်တော်သူမဆုံးခင်မှာမိလိုက်တယ်နော်ပြောမဆိုရင်အဲ့ဒီအဖေကအသက်89မှာဆုံးတယ်မျက်လုံးကတစ်ဖက်ကမမြင်ရတော့ဘူးဒါပေမဲ့သူကျမ်းစာကိုတစ်နှစ်ကို9ခေါက်ပြီးအောင်ဖတ်တယ်တစ်နှစ်ကို9ခေါက်ဟိုလေကျွန်တော်တို့မြင်တဲ့လူတော်မှတစ်ခေါက်မပြီးတဲ့အချိန်မှာ तू ဟာတစ်နှစ်ကို9ခေါက်ပြီးအောင်ဖတ်တယ်အဖေဘာဖြစ်လို့အဲ့လိုဖတ်တယ်လဲဆိုဒီထဲမှာရွှေတွေငွေတွေရှိတယ်တဲ့သူနှလုံးသားနော်နှုတ်ကတော်ဟာခါတယ်ရွှေငွေအထောင်တောင်းထွက်မကတန်ဖိုးရှိတယ်တာပြီးတန်ဖိုးရှိတယ်ဆိုတော့သူသဘောပေါက်တယ်နော်အဲ့တော့ကျွန်တော်တို့တက်တာထဲမှာမနစ်ကတဲ့ဒီနေ့တာပြီးနော်ဖတ်ရှုနိုင်ဖို့ဘုရားကောင်းကြီးပေးပါစေအဲ့တော့နှုတ်ကတော်နဲ့ပတ်သက်ပြီးတော့နော်ဒီအခြားဆရာကြီးတွေပြောတဲ့ဟာလည်းနည်းနည်းအားပေးစကားပြောခြင်းနဲ့အမေရိကန်မှာရှိတဲ့သမ္မတကြီးGeorge Washington ကဘာပြောလဲဆိုရင် It is impossible to rightly govern the world without God and the Bible နော်အမေရိကန်ပြည်မှာဒါမကဘူးကမ္ဘာမှာပါလေးစားဂုဏ်ယူခဲ့ရတဲ့သမ္မတကြီး George Washington ကဘုရားသခင်နဲ့ကျမ်းစာမပါဘဲနဲ့တဲ့ဒီကမ္ဘာကြီးကိုမှန်ကန်စွာအုပ်ချုပ်ဖို့ဆိုတာကမဖြစ်နိုင်ပါဘူးဒီကျမ်းစာမှာပါတဲ့နည်းဥပဒေသားတွေအတိုင်းပဲကျွန်တော်တို့အသက်ရှင်ဖို့ပေါ့နော်သမ္မတကြီး Jefferson ကလည်းပြောလဲဆိုရင်ကျွန်တော်အမြဲတမ်းယုံကြည်နေတာကတော့တဲ့ကျမ်းစာကိုဖတ်ရှုလေ့လာ
လိုက်နာတဲ့အခါမှာတဲ့ကျွန်တော်တို့ဟာပိုကောင်းတဲ့ပြည်သူပြည်သားတွေပိုကောင်းတဲ့မိဘတွေပိုကောင်းတဲ့ခင်ပွန်းတဲ့ဇနီးတွေပိုကောင်းတဲ့တိုင်းသူပြည်သားတွေဖြစ်လာမယ်တဲ့ခေါ်ပြတယ်။နောက်အမေရိကမှာနော်ဒီစစ်တပ်ကဗိုလ်ချုပ်ကြီးဒေါက်ဂလတ်မက်စ်အာသာဆိုတာကျွန်တော်တို့အားလုံးသိပါတယ်နော်တမိုင်းမှာကျွန်တော်ဘလောက်ပဲပင်ပန်းနေပါစေတဲ့ကျွန်တော်အမေမှာခဲ့တဲ့အတိုင်းကျမ်းစာကိုမဖတ်ဘဲနဲ့အိတ်ခဲ့တဲ့ညတညမှမရှိဘူးရှီတန်းမှာတိုက်ပွဲဝင်နေတဲ့အချိန်မှာလည်းသူကျမ်းစာဖတ်တယ်နော်သူ့အမေပြောခဲ့တဲ့အရာကိုသူခေါင်းထဲမှာအမြဲတမ်းရှိတယ်သူ့အမေတည်သွားပြီဆိုပြီးငါလှုပ်ချင်လှုပ်မယ်မဟုတ်ဘူးတချို့တွေကမိဘတွေတည်သွားပြီဆိုရင်မိဘတွေစကားနားမထောင်တော့မတည်ခင်လောက်ပဲနားထောင်တယ်ဟုတ်သူတို့ပြောတဲ့စကားကိုကျွန်တော်တို့ကသူတို့ကို honor လုပ်တဲ့အနေနဲ့သူတို့ပြောခဲ့တဲ့စကားတွေကိုကျွန်တော်တို့နှလုံးသွင်းပြီးတော့အသက်ရှင်ဖို့လိုတယ်ဆိုတော့သူကတော့အဲ့ဒီလိုမျိုးတညမှနော်မဖတ်ဖဲနဲ့အိတ်ခဲ့တဲ့ညဆိုတာမရှိဘူးတဲ့အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာနော်ကျွန်တော်အားပေးခြင်းနဲ့နှုတ်ကတော်ကျမ်းစာဖတ်ခြင်းကျမ်းစာလေ့လာခြင်းကို lifestyle တက်လုံးပါသွားဖို့လိုတယ်နော်ကျွန်တော်သင်တန်းကတော့အမြဲတမ်းရှိခြင်းမှရှိမယ်နော်ဘုရားပို့လို့ဒီတစ်ခေါက်ကျွန်တော်နဲ့ဆက်ဆံမြေရောက်လာတယ်ဘယ်လောက်ထိလောကကြီးထဲမှာကျွန်တော်အသက်ရှင်အောင်မစားမသိဘူးဆိုတော့အသက်ရှင်တဲ့အချိန်ကာလမှာကျွန်တော်တို့ဟာဘုရားပေးထားတဲ့ဒီနှုတ်ကပတ်တော်เนาะကျွန်တော်တို့အချိန်ယူပြီးတော့ဖတ်ရှုဖို့လေ့လာဖို့ဖြစ်တယ်စင်ကြင်နှလုံးသွင်းဖို့ဖြစ်တယ်အသက်တာထဲမှာနာခံလိုက်လျှောက်ဖို့เนาะကျင့်သုံးဖို့ဖြစ်တယ်ဆရာဂျော့ချ်မူလာဆိုကျွန်တော်တို့အားလုံးသိတယ်เนาะသူဘာပြောလဲဆိုရင်ဒါဆူတောင်းချက်ပေါင်း9000ကျော်ဖြေရတယ်စာအုပ်တကစာအုပ်ထဲမှာတဲ့အကောင်းဆုံးအဖို့တန်ဆုံးဖြစ်တဲ့တမန်ကျမ်းစာကိုထပ်ခါဖတ်ရှုသင့်တယ်ဆိုပြီးတော့ပေါ်ပြတယ်သူတက်တည်ခံတယ်နော်ခရစ်တော်ယုံကြည်လက်ခံပြီး4နှစ်လောက်ကျမ်းစာကို neglect ပြစ်လူရှုထားတယ်မဖတ်ဘူးအဲ့တော့ဘာဖြစ်တယ်လဲဆိုတော့ဉာဏ်ပညာအရာမှာကျေးဇူးတော်အရာမှာခလေးအဆင့်ပဲတငယ်အဆင့်ပဲတဲ့ပြီးတော့ယုံကြည်ခြင်းရဲ့အခြေခံအုတ်မြစ်တွေကိုလည်းရှင်းလင်းစွာမသိခဲ့တဲ့အတွက်ကြောင့်တဲ့အလိုတော်လမ်းထဲမှာမှန်ကန်စွာမလိုက်လျှောက်နိုင်ခဲ့ဘူးတဲ့စုံစမ်းတွေ့ဆောင်ခြင်းနဲ့အပြစ်တကူရဲ့အောက်မှာကြေးကျွန်ဖြစ်ခဲ့တယ်တဲ့ဘာကြောင့်လဲဆိုရင်ကျမ်းစာကသာလေကျွန်တော်တို့ကိုလွတ်မြောက်ခြင်းပေးနိုင်တဲ့အရာဖြစ်တယ် if you know the truth shall set you free တဲ့နော်ယောဟန်8:31-30မှာကျွန်တော်အားလုံးသိတယ်ဒီဒေသနာ၌ဒီမယ်ဆိုရင်ငါတပည့်အမှန်ဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာထဲမှာနော်ဒီဘုရားသခင်အသုံးပြုတဲ့ပုံကိုယ်တွေထင်ရှားကြော်ကြားတဲ့ပုံကိုယ်တွေပြန်ကြည့်မယ်ဆိုရင်သူတို့ဒီနှုတ်ကပတ်တော်အားဖြင့်ပဲသူတို့ကြီးပြင်းခဲ့တယ်အသက်ရှင်ခဲ့တယ်နော်အောင်မြင်မှုတွေရတယ်ကောင်းကြီးတွေခံစားရတယ်ဆိုတာတွေ့ရတယ်ဆရာဂျော့ချ်မူလာအကြောင်းကိုကျွန်တော်ကဒီကိုမလာခင်တလားလောက်မှာစာအုပ်တုံးမှာဖတ်ရတယ်အရင်တော့ကသူကဘယ်လိုခေါ်မလဲဆိုရင်ဆူတောင်းချက်ပေါင်း9000ကျော်အဖြေရတယ်အဲ့လောက်ပဲသိတယ်ဒါပေမဲ့အဲ့ဒီစာအုပ်တုံးထဲမှာတော့ဘာကြီးလဲဆိုသူ့ရဲ့အသက်တာမှာတဲ့ကျမ်းစာအုပ်အချိန်ပေါင်း200ကျော်ဖတ်တယ်တော်တော်များတာပဲလို့နော်သူတို့ကဦးစားပေးတယ်လေတခြားစာအုပ်တဲ့ဆိုင်ဒါကိုဖတ်ဖို့အချိန်ပေးတယ်ဦးစားပေးတယ်နော်ဝိညာဉ်အစာကိုမှန်မှန်စားတာပေါ့နော်လေလာတယ်နောက်ကျွန်တော်တို့ CDN သင်ခန်းစာထဲမှာလည်းပါပြီးသားပဲဒေါက်တာ Harry Ironside အသက်14နှစ်သားအရွယ်မှာစမ်းစာအုပ်ကိုအစဆုံးဖတ်တဲ့အချိန်က14ချိန်မရှိဘူးနည်းနေတယ်အဲ့တော့နောင်တရပြီးတော့စူးစမ်းပြီးတော့ဖတ်တဲ့အခါမှာအသက်22နှစ်သားအရွယ်ရောက်တဲ့အခါမှာစမ်းစာအုပ်အစဆုံး22ချိန်ပြီးသွားတယ်သူ့အသက်တဲ့နောက်ပိုင်းမှာစမ်းစာဖတ်တဲ့အချိန်ပေါင်းဟာကျော်သွားတယ်ဆိုတာတွေ့ရတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နော်ဆိုရိုးစကားတွေ sayings တွေအများကြီးရှိတယ်အဲ့ဒါတွေကျွန်တော်ဖတ်တဲ့အခါမှာ inspire ဖြစ်တယ်နော်ပြန်ပြီးတော့အဲ့တော့ဒီမှာဝီတိုရီယာဘုရင်မကြီး Elizabeth ပေါ့နော်အင်္ဂလန်ကဘုရင်မကြီး Elizabeth ကတော့ကျမ်းစာကိုကိုင်ပြီးတော့မှတို့အင်္ဂလန်နိုင်ငံရဲ့ကြီးမြတ်လာခဲ့ရတဲ့ရှို့ဝှက်ချက်ကဒီစာအုပ်ကြောင့်ပဲနော်ဂုဏ်ယူဝင်ကြွားစွာနဲ့သူပြောခဲ့တယ်နော်အိန္ဒိယနိုင်ငံရဲ့ခေါင်းဆောင်ကြီးဖြစ်တဲ့မဟာတမဂန္ဒီကလည်းသူ့အပေါ်မှာဩဇာတက်ရောက်ခဲ့တဲ့စာအုပ်တီထဲမှာတမန်ကျမ်းစာဟာအကြီးမြတ်ဆုံးပါပဲ the greatest book ဟောပြရတယ်နော်နောက်သမရာကြီးသီယိုဒိုရူစပက်ကတော့ဗာပြောလဲဆိုရင်ကျုပ်တို့ရဲ့တိုင်းပြည်မှာတဲ့ဂုဏ်ယူစရာအမှုအမျိုးမျိုးလူသားအကျိုးပြုအမှုအမျိုးမျိုးကိုလုပ်ခဲ့တဲ့လူတိုင်းလိုဟာတဲ့ကျမ်းစာရဲ့ဆုံးမသွန်သင်မှုကိုလိုက်နာခဲ့လို့ပဲဖြစ်တယ်အဲ့တော့ဒါအောင်ကျွန်တော်တို့ရဲ့အသက်တာထဲမှာနှုတ်ကပတ်တော်ကို
nào mà đã phiêu tu một bên này nóတရားတော်တိုင်းကျင့်တော်သူများဖြစ်ဖို့ရောက်တိုင်းမှာဖျားရှင်ကောင်းကြီးပေးပါစေအာမင်ဟောဟုတ်ပြီခဏလေးဆုတောင်းနော်ပြီးတော့မှကျွန်တော်တို့ထောင်းစင်ပွဲလေးနော်ဒီကုန်းချုပ်တော့တာမီတို့ချစ်တော်မူသောမေတ္တာတော်ရှင်ဖထာဝရဘုရားသခင်ကိုတော်ရှင်ကိုကျေးဇူးတင်ပါတယ်ကိုတော်ရဲ့ပို့ဆောင်ခြင်းကျေးဇူးကြောင့်2020ပြည့်နှစ်ကျွန်တော်တို့ဝင်စားရပါတယ်နှစ်သက်ထဲမှာကိုတော်ရဲ့တမန်တရားနဲ့နှုတ်ကပတော်၌မွေးလျော်သောအချိန်နာကြီးပေးလို့ကျေးဇူးတင်နေဖခင်သခင်ကျေးဇူးတော်ကြောင့်ဒီစစ်တီနီမှာရှိတဲ့ဒီ Burmese Christian Church ကိုလည်းပဲကိုတော်ရှင်ဖခင်သခင်ဆက်လက်ပြီးတော့မှဒီတစ်နှစ်တာပတ်လုံးလာမယ့်အနာဂတ်ဥဆောင်တော်မူပါဘိုးရိအနေနဲ့ခံထားတဲ့ကိုတော်သားဆရာတော်ရှိန်နဲ့ဖခင်သခင်မူတော်ဆောင်များကိုတော်ရှင်ဖခင်သခင်ကိုချစ်ပြီးတော့မှဆက်ကလက်ရှိသောဒီအသင်းလူကြီးများအသင်းသူတင်သားများဆန္ဒစုဆရာဆရာမများမှအစလေးတငယ်တွေတူးချင်းစီမိသားစုတိုင်းကိုကိုရရှင်ဖျားကောင်းကြီးပေးပါဒီနေ့လာရောက်ကြတဲ့ခြားသောအသင်းတော်အသီးသီးမှကိုရောဒီကိုမောင်မတွေမူတော်ဆောင်တွေအသီးသီးပေါ်မှာလဲကိုရရှင်ဆက်လက်ပြီးကောင်းကြီးပေးတော်မူပါဒီနေ့တာပတ်လုံးမှာဖျားသခင်ကြီးနှုတ်ကပတ်တော်နဲ့ပြည့်ဝစေလက်ဝိညာဉ်တော်နဲ့ပြည့်ဝစေလက်ကိုရရှင်ရဲ့ကောင်းမြတ်ခြင်းတွေကိုကြွယ်ဝစွာခံစားရပြီးတော့မှကိုရောဘုံကိုထင်ရှားစေနိုင်ဖို့ကိုရောရဲ့အလိုတော်လမ်းထဲမှာရှောက်လန်းနိုင်ဖို့မှာစားတော်မူပါကိုရောကြွလာသည့်နေ့တိုင်အောင်ကျွန်တော်တို့ဒီသစ္စာရှိစွာနဲ့အသက်ရှင်နိုင်တော်သူများကိုရောရှင်ကိုချီးမြှောက်တော်တတ်တာများဖြစ်ဖို့ကိုရောဘုံကိုထင်ရှားစေဖို့ရန်ကျွန်တော်တို့ကိုဆက်လက်၍လိုသလိုပုံသွင်းလက်အသုံးပြုပါအာနေခြင်းတွေမစုံလင်ခြင်းတွေကိုရောရှင်ခွင့်လို့လက်ပြုပြင်တော်မူပါဖယ်ရှားတော်မူပါနာမတော်ဖို့လို့ငါဆက်လက်၍ကောင်းကြီးပေးလက်ပို့ဆောင်မဲ့ဖြစ်သောကြောင့်ကျေးဇူးတော်ပေါင်းကိုချီးမွမ်းလက်အရှင်သခင်ယေရှုဖျား၏နာမတော်မြတ်၌အလွန်ယိုသေးစွာဖြင့်စက္ကအနှံဆုတောင်းကြပါ၏ဖထာဝရဘုရားသခင်အာမင်ရောက်တိုင်းဖျားကောင်းကြီးပေးပါစေကြောညာဇာတိရှိမှဆိုရင်ကြောညာပေးဖို့နော်